ပူရာမျိုးမင်္ဂလာတိုင်ဟောင်းကျေးဇူးတော်ရှင်အက္ခမဟာပန္ဒိတမုဂုတ်ဆရာတော်ဘုရားကြီးထက်တရေ3လ60ခုနှစ်တွင်ဟောကြားတော်မူသောသစ်ပင်ဥပမာပြနှလုံးသွင်းမမှန်သောမြေပေါ်တွင်အဝိဒ္ဒမျိုးစီဖြင့်တဏှာကြီးလောင်း၍ဤထွားသောအပင်ခန္ဓာဥပမာပြတရားတော်ဒီပိုင်းမှာဓမ္မတွေမှတ်ဆရာလေးကိုပြောမယ်ဓမ္မတွေဒီခုကတော့အတရကြီးလို့သာတော့နေထိုင်နေတော့အလုံးစုံကုန်းကြောင်းကြပူပန်းရလို့ရှင်နာရီတွေကျွေးလို့အမျိုးမျိုးသောဒုက္ခတွေအသီးသီးမှရှိကြတယ်ဆိုတာလည်းမှတ်ထားရမှာပဲဒီကမှာဒုက္ခကင်းတဲ့ပုဂ္ဂိုလ်သူဘယ်သူမှမပါဘူးဒုက္ခကင်းတဲ့ပုဂ္ဂိုလ်သူတရားမှမပါဘူးအဲ့ဒီဒုက္ခကင်းတဲ့ပုဂ္ဂိုလ်ဒုတိယမှာမပါတာဟာဘာဖြစ်လို့လဲလို့မေးတဲ့အခါကျတော့ဟောသစ်ပင်အစိုက်လွဲလို့အသီးတွေသေးတာကလည်းမကောင်းသေးသေးဒီမကောင်းမှန်တွေပွင့်ပြီးတကယ်လည်းမကောင်းမှန်တွေပြန်ပေါက်နေလို့ရှင်းရကလေးပဲလို့မှတ်ရမယ်နော်အဲ့ဒါလက်ပဲရှာတော့ဘုရားဓမ္မတို့မှာဘယ်နည်းကြောင့်ဘဂဗ္ဗရိကဒုက္ခဒေါမနသာရီနဲ့နေရပါလိမ့်မယ်နော်ဘယ်နဲ့ကြောင့်ဒီကံတော်ကြီးအိုနာရီနဲ့အမြင်နေရပါလိမ့်မယ်သက္ကပရိဒိဝဒုက္ခဒေါမနသာရီနဲ့လည်းဘယ်နဲ့ကြောင့်ဒီကံတော်ကြီးနဲ့ဒီကံတော်ကြီးရဲ့ဖြစ်ပေါ်ပေါ်ရပါလိမ့်မလဲဥရဏရတဲ့တရားတွေကဒီကံတော်ကြီးနဲ့အပြည့်နဲ့ရှိပြီးကြလားနေရတယ်ဒီကဘုရားရှင်ပဒယောဂဝိရဏနဲ့ဝိုင်းတိုင်းပြီးကြလားနေကြတော့တယ်အဲ့တော့ဘယ်နဲ့ကြောင့်ဒုက္ခမျိုးစုံအကုန်ကြုံပြီးကြလားနေကြပါလိမ့်မလဲလို့မေးလို့ရှိရင်ဖြင့်ဒါရမတို့ညေဘာမှာသစ်ပင်စိုက်တယ်ဆိုရေလောင်းညပထမရှိဦးသည်နော်ညီဘာမှာမျိုးစိတ်စိုက်ကြညိုးစိတ်စိုက်ပြီးဒီကရမဟုတ်တဲ့ရေလောင်းညနော်မဟုတ်တဲ့ရေလောင်းတဲ့ခါကျတော့မဟုတ်တဲ့ပင်ကြီးပောက်ပြီးဒီကရလာချက်ဒီလေးချက်ကိုမှတ်ထားရမယ်လို့ခြေပင်ရဒီကမှာဒီတိုင်းမှတ်ရမယ်မှန်ပါဘူးမဟုတ်တဲ့မျိုးကိုတည်ဆောင်မိတယ်မဟုတ်တဲ့မျိုးစိတ်ဆိုင်ပြီးမိတယ်မဟုတ်တဲ့ရေလောင်းပြီးတော့မဟုတ်တဲ့ပင်ကြီးစီကားလာတဲ့အတွက်သက္ကပရိဒိဝဒုက္ခသောမနာခန္ဓာပင်ကြီးစီကားလာတယ်ဆိုတာမှတ်ရမယ်အဲ့ဒါကိုအတရားဓမ္မမပေါ်သေးပါဘူးဖြစ်စဉ်ရောင်းကျိုးဆက်တာပဲပြရပါသေးတယ်လို့မှတ်ရမယ်နော်ဓမ္မတွေယခုဘုရားမှာတော်ကောင်းတန်တရားကတော်ကောင်းနှလုံးသွင်းမှမှန်မှုဘူးဒီတော့မြေတွေကအများကန်းခင်ဗျားတို့မှာနှလုံးသွင်းမှမှန်မှုဆိုတဲ့မြေတွေရှိနေကြနှလုံးသွင်းမှမှန်မှုသဘောကျကြနှလုံးသွင်းမှမှန်မှုဒီမြေနဲ့တူတယ်လို့မှတ်လိုက်သမ်းပါနှလုံးသွင်းမှမှန်မှုဒီမြေနဲ့တူတယ်လို့ဘုန်းကြီးတရားဓမ္မတွေမှတ်ထားတယ်ဩတို့ဟာအခုဒုက္ခပင်ဒုက္ခပင်ဒုက္ခပင်တွေအခုပွင့်ပြီးခန္ဓာကိုယ်ရောမှာပြင်တနည်းမှဒီနေ့ဘုံအေးနဲ့နေရတဲ့နေ့မပါဘူးအစာတောက်ရှာရတဲ့နေ့လဲနေတိုင်းပဲအင်းရလေကပ်ပြီးကလာဝဲထယ်လဲနေရတယ်နေ့တိုင်းပဲဘုရားရှင်ရှိတဲ့နေရာလဲနေ့တိုင်းပဲရိုးရိုးပေါ်မှာတန်းကရှာလာမတော့လို့သာတော့နေရတဲ့ဒုက္ခတွေလဲနေ့တိုင်းပဲသာတော့ဒီရံမနရှင်ရှင်ကဒုက္ခတွေရလဲဒါကဓမ္မတွေနေ့တိုင်းပဲရှင်လောပါဒီတော့ငွေကြီးဥမ္မနာမှုတုံမှုဒေဂန်ကြီးဖြစ်လာတာကြီးကတိုးတယ်တိုးလာတာကလည်းအချိန်များဆိုင်သေးလားအင်းဒုက္ခပဲကြီးကပြင်ဒုက္ခဒီဒုက္ခပဲနေဝေစာလို့ပါလားလို့ဆိုလို့ရှိရင်မလို့ဘူးပေါ့ဗျာအနာဝေဒုက္ခပဲကြီးကဒုက္ခဒီဒုက္ခပဲနေဝေစာနေတယ်ဆိုတော့ဆိုဦးကရိပ်မိအဲ့ဒါဘယ်မျိုးကပေါက်လာတာတော့မေးတော့မှဒကာဓမ္မတို့အာယံဤသောမနရိကာရဆိုတာနှလုံးသွင်းမှားမှုပြီးတော့မြေကြည့်တော်မူလေနှလုံးသွင်းမှားမှုဆိုတာကခင်ဗျားတို့ကလူရဲ့နတ်ကဗြဟ္မာရဲ့တားရဲ့ဓမီရဲ့ဘုရားမြတ်စွာဘုရားနှလုံးသွင်းမှားကြတယ်လူနတ်ဗြဟ္မာသတ္တဝါတွေရဲ့လို့နှလုံးသွင်းနေတာအမှန်မှားကြတယ်နော်ဒါကမှယုံမှန်ဒုက္ခသစ္စာလို့ဥစ္စာမပေါ်ခဲ့ဘူးတဲ့ဒါဖြင့်နှလုံးသွင်းမှားတဲ့မြေကိုခင်ဗျားတို့ကဒီတော်မြေရဲ့ရှင်နေနှလုံးသွင်းမှားတဲ့မြေကိုဒီတော်မြေတော့ဒီမြေပေါ်မှာပါဖြစ်တာနှလုံးသွင်းမှားတဲ့အခါကျတော့ဒဂရမတို့မသိရဝိစာတိတို့မျိုးစိစိုက်မိတာပဲနှလုံးသွင်းမှားတဲ့မြေပေါ်မှာမသိရဝိစာမျိုးစိစိုက်မိဥက္ကမတောက်เสียကောင်းတယ်မှန်ပါပါဒဂရမတို့ခင်ဗျားတို့တပံကလည်းနှလုံးသွင်းမှားတဲ့မြေပေါ်မှာဝိစာမျိုးစိကြီးစိုက်တယ်
နှလုံးသားမှာမာရမသိတဲ့အဝိဇ္ဇာကလည်းနှစ်ပါးလိုက်မလားဘုရားဩရဃာရမတွေဘယ်လိုများနောက်တုန်းကဘယ်လိုများတည်တောင်ပဲရပါလိမ့်မယ်ဆိုတော့အိုးနှလုံးသားမှာမြေပေါ်မှာအဝိဇ္ဇာမျိုးစစ်ဆက်ခဲ့ကြတယ်နှလုံးသားမှာမြေပေါ်မှာအဲ့တော့အဝိဇ္ဇာကြီးအကြောင်းကိုလည်းဥက္ကမောင်ကမှတ်လိုက်အဝိဇ္ဇာအကြောင်းမရှိဘူးလို့မြည်လိုက်တာနဲ့အယံဤသောမန္တိကာရကြောင့်အဝိဇ္ဇာဖြစ်တယ်မှန်ပါဗျာဒါကိုခေါ်ကြတယ်ဗျာနော်အဝိဇ္ဇာဤအစအာယောနိသောမနတိကာရကလည်းဟုတ်တယ်ရှင်။အဝိဇ္ဇာဤအစအာယောနိသောမနတိကာရ။ဟော။ဒါကျင်တတ္တဝါအစအဝိဇ္ဇာတဏှာကဆုံရကြတာအဝိဇ္ဇာဘယ်ကစတယ်မွေးရင်ဖြေရကြတယ်။ဘယ်ကပါလိမ့်မလဲ။အာယောနိသောမနတိကာရ။ဟောဒါကျင်တရားဓမ္မတွေထူးထူးခြားခြားသိတယ်။နှလုံးသားမှားလို့အဝိဇ္ဇာဖြစ်တယ်။ဘုက္ကမံပါရတော့။ဘုက္ကမံပါရတော့အဝိဇ္ဇာဖြစ်တာ။နှလုံးသားမှားလို့အဝိဇ္ဇာဖြစ်တယ်တရားဓမ္မတို့။သမားတွေလည်းမားရကျဖြစ်ခြင်းကကုလေဆရာတော်မှာပေါင်းနေတယ်ကျုံရကျုံရပါရဲ့ကျုံမှန်ကျုံရဆိုလဲမိမိတို့နေမြေတွေရောက်သွားပြီဆမဖြင့်တခါတခါသာသာသမီးတွေဓာမီးတွေငန်းတွေငန်းရှိပဲဆိုတဲ့နှလုံးမမှရတာဒါကြတော့ဝိညာဉ်ကမပေါ်လာတော့ဘာရောဒီကားလို့ဆိုလို့ရှိရင်မျိုးပဲငွေပဲသာသမီးပဲရှိပဲမျိုးပဲအိမ်မရပဲတခါရင်းလာတော့တာပဲဒါပါပါလိမ့်မယ်နှလုံးမမှရတော့ဘူးဘယ်မှာကြောင့်ဒီနှလုံးသားမှာပါလိမ့်မတုံးဆိုတော့အိုးအဝိဇ္ဇာကြောင့်ပေါ့ရှင်းမလားဒါကနှလုံးသားမှာမဟုတ်ကြောင့်ဘာဖြစ်လဲအဝိဇ္ဇာဖြစ်တာပါဗျာအဲနှလုံးသားမှာလို့ရှိရင်မသိတာပိုးလာမပိုးဘူးလေမသိတဲ့ဘုရားပိုးလာပြီတဲ့ဒါကြောင့်ဘုရားဓမ္မတို့ခင်ဗျားတို့အဝိဇ္ဇာစနှလုံးသားမှာမှုကလို့မှတ်လိုက်ရှင်းပါအဝိဇ္ဇာစသေဒီချရာမဟုတ်ပါဘူးဇာစဆိုတာနှလုံးသားမှာမဟုတ်ဘူးဆိုတော့အယံဤသောမန္တိကာရကလို့စာလို့တော့ဒီလိုပဲရပါတယ်ပေါ်ကြလားပေါ်ပါဗျာတောင်းနေပါဘူးဇာရမတို့နှလုံးသားမှာမဟုတ်ဘူးဒီဆရာသမားကတော်တော်ဘုရားရှင်ကရုဏာကြီးကတော်တော်မပြန်သေးရပါဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်အဝိဇ္ဇာချုပ်ဖို့တော့ဥက္ကမမြင်သေးရဲ့ဓမ္မရအမှန်ကက်ကုန်ပါဘောလားဖြစ်စဉ်ကအမှန်ဆိုးရကုန်ပါဘောလားအခုဒီကံနဲ့ကိုယ်ကိုယ်ရောက်သွားတာဒီရောက်လာတဲ့ခါကျတော့ဟာတဲ့ရုပ်ဖဲနံပဲဒါဖြစ်ပြဖဲအနိစ္စတရားဒုက္ခတရားအနတ္တတရားလို့ဆိုတော့ပုံမှန်ဒီလို့ဆိုရင်းတင်ငါရင်းနေနဲ့နေမြေလို့ကဟန်ကြလာတော့ကြီးကြတာနှလုံးသားနဲ့တော့မှားကိုယ်ကိုယ်ရာကိုယ်ညာဆိုရောက်သွားပြီဆိုရင်တမ်းမလာဘူးလားသမီးပဲသွားတော့ဆိုတာတရားတစ်ခါတော့နှလုံးသားမှားမှုလို့မလားဘူးနှလုံးသားမှားမှုတွေကလာမယ်ဆိုလို့ရှိရင်သစ္စာမသိတဲ့အဝိဇ္ဇာနောက်ကတခါတည်းလိုက်လာမှန်ပါဗျာမလိုက်ဘူးလားမလိုက်ပါဘူးဒါကြောင့်အဝိဇ္ဇာကြီးဖြစ်ခြင်းကြောင့်ဘယ်လိုပါလို့မလို့နှလုံးသားမှားမှုသဘောကျကြနှလုံးအာရုံနေတာမနတိကာရလို့စာလို့တော့ဟိုအောင်မှတ်လိုက်တာပေါ့ဗျာဒါကြောင့်ဘာဓမ္မတို့အဝိဇ္ဇာကြီးစနှလုံးသားမှားမှုကဆိုတာရင်းမိကြရင်းပါအဲ့တော့အခုကတော့နောက်တုန်းကဘယ်လိုများနေခဲ့ကြပါလိမ့်မလို့ဆိုဘေးကကြလားမှနှလုံးသားမှန်ရဲ့လို့ဥစ္စာမှမလာခဲ့ဘူးမလာခဲ့ပါဘူးမလာခဲ့တော့နှလုံးသားမှန်မလာခဲ့တဲ့အခါကျတော့မသိမှုကနောက်ကသစ္စာမသိမှုကြီးကနောက်ကလိုက်လာမလာပါဘူးမလောက်ဘူးဒါဖြင့်သာရတုံးကရွှေမျိုးပဲလို့နှလုံးသားကမှားလိုက်ပြီဆိုမှဖြင့်အနိစ္စဒုက္ခအနတ္တဒုက္ခသစ္စာတွေမကွယ်သေးဘူးလားကွယ်ပါဘူးခွာသွားပြီလို့ဒီကရမတွေသိချာချာမှတ်ကြပါအာဒါဖြင့်ကျေသားတော့အဝိဇ္ဇာကဒကာရမရုပ်သက်စာတွေသိသေးရလားဒါဖြင့်နှလုံးသားမှားမှုပြီးတော့မြေပေါ်၌အဝိဇ္ဇာမျိုးစစ်တပတ်နေရာမှဆက်ဖြစ်ကြတယ်မှန်ပါနှလုံးသားမှားမှုပြီးတော့မြေပေါ်၌အဝိဇ္ဇာမျိုးစစ်တပတ်နေရာမှဆက်ဖြစ်တယ်အာဒီကမျိုးစစ်တပတ်နေရာလုံးဆက်ဖြစ်ကြတယ်ဆိုတာဒကာရမတွေအမှန်မှန်တော့ပါဘူးနော်ဥရမမသိတော့လဲနှလုံးသားကပါတော့မသိဘူးမသိတော့တကယ်ပဲတကယ်သမီးတကယ်ပြည့်စုံမှပြီးတကယ်လားတကယ်ရှင်လိုက်တော့ဘူးဟုတ်ပါဘူးအင်းဒါကနှလုံးသားမှာတဲ့မျိုးပေါ်မှာမသိတဲ့မျိုးစိတ်ဆက်ပြီးတကယ်လားတနာရီတွေလောင်းပြန်တော့တယ်ဆိုရင်လည်းမလွယ်ဘူးပေါ့မလွယ်ပါဘူးဘာလို့မျက်ဆိုးလာဟုတ်ပါဘူးဒါရင်ကတို့တို့နောက်တုန်းကအင်းပြမလူလည်းမရှိဘူးရှင်မလည်းလည်းမရှိဘူးရှင်မန်းတို့တို့ကြားရှင်လို့သွားနေတာပဲဆိုတဲ့အသေးပဲတော့ဖြင့်ရှင်းသွားပြန်ပါပါ။ရှင်ဘာလို့ကြောင်းနေလဲဆိုတာသဘောကျကြ။ပြန်ပါပါ။အင်းနှလုံးသားမှာတဲ့မြေပေါ်မှာအဝိဇ္ဇာမျိုးစိတ်ကိုဆက်ကြပြန်မယ်။ပြန်ပါပါ။တဏှာတွေလောင်းလိုက်ပြန်တယ်ခမုံရ။ပြန်ပါပါ။မသိတော့ခင်တာပေါ့ဗျာ။ပြန်ပါပါ။မခင်ဘူးလား။ပြန်ပါပါ။ဒါနှလုံးသားကမှားတော့မသိဘူး။မသိတော့ခင်ရော
အဲ့တော့ဥပမာပြောကြရင်တော့နှလုံးသားမှာကမြင်နေတူတူကွာအဲမသိတာကဝိဇ္ဇာမျိုးစေ့အဲ့ဒီမျိုးပဲဆက်လိုက်တယ်တူတူကွာနှလုံးသားမှာမျိုးပေါ်မှာဝိဇ္ဇာမျိုးစေ့ဆက်လိုက်ဒီကနှလုံးသားမှာဝိဇ္ဇာမျိုးစေ့ဆက်လိုက်ပြီးနေတယ်ပဲမသိတော့ဘူးမသိဘူးငါတပြန်နေတယ်ဒီဥစ္စာတက်စရာမသိတော့ငါသားပဲငါသူမျိုးပဲငါမျိုးပဲငါဆူမျိုးပဲဆိုပြီးအယံချင်းချိုက်မကင်းမဲဘူးလားဒါဖြင့်တရားဓမ္မတို့မျိုးပေါ်မှာမျိုးစေ့ဆိုမဟုတ်တယ်ရေလောင်းဒီကောင်ရေဆုံးလာပြီတပည့်တို့ကစကြတာတို့ဘူးပေတို့ကလည်းမပြောတော့ဘူးမပြောပြရရှင်နဲ့တော့တရားဓမ္မတို့ဖြစ်စဉ်ကဖြင့်အခုဘုရားစပြင်နေပြင်သူ့စရတာဖြင့်ရှာမလို့လောင်ပဲခင်ဗျားတို့ကြာခဲ့ပြီလို့ဆိုကြပါသလိုဒါနဲ့ပြန်ရာဓမ္မတို့နှလုံးသားမှာရမြေပေါ်မှာဝိဇ္ဇာမျိုးစေ့ဆက်ခဲ့ကြတဏှာဝေရောတဏှာဝေရောလမ်းကခါကြတာတဏှာဘူးကကျန်ကြတာရှိမယ်ဆိုတော့ခန္ဓာပင်ပေါက်တယ်မပေါက်တယ်ဟုတ်ပါဘူးအခန္ဓာပင်ပေါက်လာရာဓမ္မတို့တဏှာကြောင့်ခန္ဓာရှိရလားဟုတ်တဏှာဘူးကချုပ်သွားတဲ့ပုဂ္ဂိုလ်များခန္ဓာလာလို့ထုံးကြံရှိရလားဟုတ်ပါဘူးသဘောပါကြတယ်တဏှာဘူးကကချုပ်ကြည့်ပါခင်ဗျားတို့ဘယ်မှာခန္ဓာပင်ပေါက်ခုဆိုတာဥက္ကမုံတေးကြိုက်သမုဒယသေစာကကျိုးဥရဒုက္ခသစ္စာလာသည်ဘယ်ပါဖြင့်တဏှာဝေလောင်းလို့ခန္ဓာပင်ပေါက်ပေါ်ဒါကြောင့်ခုဒကာရမတွေမှာခန္ဓာ၅ပါးကြီးရပြီးဒီကလာထားကြတာဒီခန္ဓာ၅ပါးကြီးတွေ့နေအင်းယူပခန္ဓာကြီးတွေ့နေပဲယူပခန္ဓာကြီးတွေ့နေဒကာရမတွေကြီးတို့ခန္ဓာတို့ဆုံးတယ်တို့ယုံတယ်တို့ဒီဘက်ကနာကြီးအတွက်ရှိပြီနေရတယ်။ဒီဘက်ကနာတို့ခြုံတယ်တို့ယုံတယ်တို့အပရိဒတ်ပါလေ။ဘုန်းကြီးကောင်တွေကတော့ဆက်ပြီးတော့ဆက်ဝယ်လိုက်ရတဲ့ဖြစ်ချင်းတွေပါလို့ရှင်မပြောရနဲ့အဲ့ဒါဝိညာဉ်ကနာခွန်ဆက်နေရတာ။ဒီဘက်ကနာတို့ခြုံတယ်ယုံတယ်ကဒီဘက်ကနာခွန်ဆက်နေ။ဒီဘက်ကနာပေါ်ဒုက္ခတွေပဲဗျာ။အဲဆောင်းမတမှုတွေဒီကားလို့ဆိုလို့ရှင်ဝိညာဉ်ကနာခွန်ဆက်ရအဲနေရင်ကြောင့်တဲ့ဒီကလာမှတ်သားပြီးပညာရည်သင်နေရတာကလည်းဒီခန္ဓာကြီးအတွက်ပညာခန္ဓာပညာလည်းကိုလုံးမကြမလို့ရပါဘူးလားအဲ့ဒါဆိုရင်နာနဲ့လည်းဒီဓမ္မတွေကသွားရင်လည်းပြောဆိုရဆိုရလုပ်ကြတော့မလို့ရပါဘူးအဲဒါကြောင့်ဝိညာဉ်နဲ့ခန္ဓာရဲ့နေရာတိုင်းမှာရှောက်ပြီးဒီကလာသိနေရတော့ဩဒီခန္ဓာ၅ပါးကြီးဆိုတော့ပြင်ကြီးပေါက်လာပြီဒီခန္ဓာ၅ပါးကြီးကိုဒီဓမ္မတွေကျေလည်အောင်အခွန်ဆက်နိုင်ကြပါမလားအနင်္ဂါဘာယူပက္ခန္ဓာတစ်ခုတည်းကိုပဲခင်ဗျားတို့ကြည်လောဆုံးကြုံတယ်ဘယ်တော့ပြည့်စုံအောင်ပြနိုင်လဲပြည့်စုံပါဗျာ။ဟောကပင်နေရလာကနေရပြီးနေရလာခဲ့မလာဘူးလား။အင်းဒါတို့ပြီးသွားပြီရှင်းနေကြတယ်သူဝတ်ရှင်နေပြည့်ကျင်နေလို့ရှိသေးရလား။ငါသူ့ကိုယ်ကိုလှည့်ပြီးခွန်ဆက်လို့ကိုမပြီးနိုင်ဘူး။ဝိညာဉ်ကံနာခွန်ဆက်ရတာဆိုတော့ကတော့မပြောပါနဲ့တရားဓမ္မတို့။နေရဓမ္မဝတ်ရှင်နေဆိုရင်လဲဝိညာဉ်ကံနာခွန်ဆက်ရတယ်ကောင်းတာဒီမှာစာကျင်နေဆိုတော့ဝိညာဉ်ခန္ဓာခွန်ဆက်ရ။ဒါကလည်းအားရလို့ရှိသေးတာ။ဟုတ်ပါဘူး။ဒါရင်ဒါဖြင့်ဒကာဓမ္မတို့ခွန်တော်ဆက်ပြီးကြတာလည်းနေရတယ်။ဒီဟာကြီးကအုံမနာမှုတွေဟိုမြရက်ကလား။ဟုတ်ပါဘူး။ခန္ဓာ၅ပါးကလေ။မရပါဘူး။အုံမနာမှုတွေမလဲမရဘူး။ဒုက္ခပရိစ္ဆေဒုက္ခဒေါမနသတွေကသူကပေါက်ပွားမလာဘူး။ဟုတ်ပါဘူး။အော်ဒီပင်ကြီးကလည်းဥက္ကမောင်စဉ်းစားပါ။မြေကလည်းမြေဆိုးဗျ။အာမျိုးစေ့ကလည်းရုပ်တမမျိုးစေ့ရေကလည်းရေဘုတ်တွင်လည်းလောင်းအင်းဒါမကောင်းတဲ့ပင်ကြီးပေါက်ပြီးမကောင်းသေးတဲ့ကြီးသေးလိမ့်မယ်ဆိုတော့ဆိုပြန်သံသရာမရှိနေတော့ဒီတိုင်းဖြစ်ရမှာပဲမှန်ပါဗျာတပတ်ပါကြအာဘုန်းကြီးကရမရီအခုပဲရှင်ရရအောင်အိုးမကောင်းသေးမကောင်းတဲ့ကိုစုံမှုဖြစ်ရဒီကမောင်စုံမှုရတာဝေးဟာဟမ်ဝိသဘာမလို့ဒီဘာမမလို့ကြတာဒီဓမ္မတရားတွေဒီဆိုပြီးမျိုးဘူးဟုတ်လားပြည့်စုံမရှိလို့ဘူးအင်္ဂါမကောင်းလို့ဘူးအလိုတိုင်းမပြည့်စုံလို့ဘူးဆိုတာဒီခန္ဓာလေးကသီးပွန့်လာတာကြီးပတ်ပြီးတော့အဲဒီခန္ဓာကြီးကသီးပွန့်လာတာဟူသေးဟာလေနောက်ထပ်များပေါက်လို့ရှိရင်လည်းဥက္ကမောင်ပါရိဘာဘုံမှာပေါက်မလို့ဆိုတော့ဘူးဒီဘူးဝင်မပွန့်ဥမှာပဲဟုတ်ပါဘူးတပည့်ကြားဒီပင်ကြီးကပြေပါပွင့်လာတယ်နောက်ဆက်များပွားအောင်ပြေးကြအောင်ပဲဆက်ကြအောင်ပဲဆင်းဖြင့်ဒီဆဲကသီးလာတာ96ပါးရောကဝေဒနာသီးတက္ကပရိဒီဝဒုက္ခဒေါမနတာသီးတွေစရာဗျာဒီမရဏအသီးတွေခန္ဓာကြီးကိုသီးထွက်လာတယ်ဘာလို့လဲကြာပြီးပင်ပါအောင်ပဲဆိုလို့ရှိရင်ဒကာဓမ္မတွေကျုပ်ပြေမင်္ဂလာရှိတဲ့အပင်တော့ပေါက်ပြာမြင်မောင်းမြင်ပါဘူးလားမြင်သေးတယ်တကယ်ကိုယ်ကသာမန်များများပေါင်းဆိုတော့အဲဒုက္ခံပေါ်ရတဲ့အသီးမျိုးကပွင့်လာမယ်ပေါက်လာမယ်
ဆိုတော့ဥစ္စာဥပမသိကြဘူးလားသိပါပါဘုရားဘာပါကြဒါကြောင့်လည်းငါတို့ကလည်းမရသေးဘူးဒီပုံကြီးကတရားဆိုးပါလားဆိုတာတော့သိလောက်ပါဘူးခမကမြင်ရတယ်ဟောဘာလို့လဲမကြည့်ပါလားဗျာမကြည့်ပါဘူးအဲဥက္ကမောင်တွေကတဏှာနဲ့စုတန်းတာဘာလို့ပါဗျာသူ့လိုတောင်းတာလားမသိလို့တောင်းတာလားမသိလို့တောင်းတာဒါကြောင့်သူမျိုးစေ့ကွာလားဝိဇ္ဇာမျိုးစေ့ကြီးပဲမှန်ပါပါသူမျိုးစေ့ကဝိဇ္ဇာမျိုးစေ့ကြီးဖြစ်
ဘာကြာဒါရမမှန်တာဒါပြန်နှလုံးနဲ့မမှန်တာကမျိုးနဲ့တူတယ်မတူတာကမျိုးစုံနဲ့တူတယ်မျိုးစုံရဲ့အကူအညီတွေမူတာကရေလောင်းကနဲ့ကနားနဲ့တူတယ်အဲဒီကနားကခန္ဓာပင်ကြီးကနားကစုပေါင်းတဲ့ခန္ဓာပင်တွေပေါက်တာပေါက်လာတော့ဥပ္ပဏဘေးတွေပြီးလာတယ်ကိုယ်တို့ချုပ်ပါရတာဝိညာဉ်တွေရောသာသာပရိစ္ဆေကဒုက္ခဒေါမနကတွေရောအမှန်လေဒီပင်ကြီးအခုလည်းပြီးတော့ဘဝနှုန်းနဲ့တရားဓမ္မတို့မျိုးစေ့ကြရင်တော့ပောက်လို့မယ်ဆိုတယ်လို့ဂရိထားစမ်းပါဘုရားမျိုးစေ့ကြရင်ဟုတ်ပါဘုရားနောက်ကပောက်ကြတော့ပင်မောင်းရေတက်နေရလားဟုတ်ပါဘုရားဒီတခါဒီကြည့်ဒီပြန်ညာဒီခါပောင်းမယ်ဆိုရင်ဖြင့်ဒီကံမျိုးပဲလာလို့မယ်ဆိုတော့ဆိုဖြင့်ဉာဏ်ကြီးအောင်ရှိအောင်မှန်ရမှာပဲဘုရားတဘောပါကြဘုရားဒါဖြင့်ငရရငါတို့လက်ရှိခံတာကြီးအပြီးရပွင့်နေပင်သုံးကွာဒီကံရေဒီပြမရမလားရာနေအာရုံနဲ့ဓမ္မနိကာရပြင်းနေမှာပါဒါလည်းအာရုံဓမ္မနိကာရသွားတော့မယ်အဝိဇ္ဇာကလည်းဝိဇ္ဇာဖြစ်နေတဲ့နေရာကြတော့သမာရအလောကဖြစ်မှာဒါမှခန္ဓာဆက်ပြီးတော့သဘောပါကြဒါဖြင့်ဝါရဏတို့အဝိဇ္ဇာပြုကြံလာတဲ့နေ့တော့အာရုံဓမ္မနိကာရကြောင့်နော်အာရုံဓမ္မနိကာရကဝိဇ္ဇာဖြစ်တယ်ဝိဇ္ဇာဖြစ်လာလို့ရှိရင်သမာရမနေတော့သမားကရှိလို့ဆိုရင်ခန္ဓာဝင်တော့ပြရတယ်ဆမောင်မင်းနဲ့တော့မင်းနဲ့လေတော့ဒါလည်းဒီကသစ္စာကြီးဒီကကျန်ကြရပေါ်ပေါက်တိုင်းဒုက္ခသစ္စာခန္ဓာဝင်ကြီးကဝေစားလာတော့တာပဲဘုရားဒီကရမရဲ့ကြည်စံတနေစားဥပ္ပနာပဲဒီကတွေကဝိုင်းပြီးကြလာကြီးထွားလာလိုက်တာဒုက္ခနာကိုကြည့်လို့ရှိရင်ငမငယ်တွေကိုရှာပြကြတယ်အင်းဒီကနာဒီပင်ကြီးကြီးကြတော့ဆိုလို့ရှိရင်သမီးဆောက်ဆင်းနေဒီကရလာတယ်ဆိုတာဘောကြ။အဲဒီကောင်ကလည်းဆိုးတာဆင်းနေနေတယ်။ဒီကောင်ကဘောကပရိဒီဝဒုက္ခဒေါနကဒီကနေဒီကောင်ကခဏခဏဒီပြီးဖြစ်နေကြမလား။ဟုတ်ပါဘူး။ဒါတော့အပင်တက္ကပရိဒီဝဒုက္ခဒေါနကလာလို့ရှိရင်ဖြင့်နောက်အပေကံအပေပြီးပြီးပြန်လာပြီးမှရရှိသေးတယ်နော်။မရှိဘူးလား။ဒီကွာငါတို့ဒီကနေကဖက်ပြကြတယ်ပြီးဖြစ်နေဆိုရင်ကျွန်တော်ကမလဲလို့ဆိုနေတော့ခန္ဓာကြီးကလာနေတာဒါပါအဲ့ဒါကြောင့်တရားရမတို့ခင်ဗျားတို့အယုဆုံးနေတဲ့အချင်းသာအကာရကဖြင့်တပံတရားလုံးတပည့်တွေကဘယ်လိုမျိုးနေကြလဲဘယ်လိုမျိုးထိုင်ကြပါလို့မတော်လို့ဆိုတာဒီမြို့ပြင်ပေါ်ပါဘူးမှန်ပါပါနှလုံးနဲ့မှားတဲ့မြေပေါ်မှာမသိတဲ့ဝိညာဉ်မျိုးစုစောက်ပြီးကြတာလားခန္ဓာကြီးရဲ့ရေတွေနဲ့လမ်းကြတော့ကိုခန္ဓာပင်ကြီးဟာတခါတော့ပေါက်လာဒီကနေ့ဝင်ရောက်လာတာကိုဆိုအားဖြင့်ကခန္ဓာကဒုက္ခပစ္စာဒုက္ခပစ္စာတွေကပွားလို့ရတာလေသစ္စာမောင်ဒုက္ခပဲဖြစ်မှာပါလားဗျာဒုက္ခဒုက္ခဘုံကြီးကပြီးပြန်လာရင်လည်းဒုက္ခတော့လာမှာမဟုတ်ဘူးဒုက္ခဒုက္ခဘုံတွေပဲအဲဒုက္ခဒုက္ခဘုံတွေကအောက်မျိုးပဲကြပြီးအာရုံတွေကလည်းဇာတ်မျိုးပဲပြောင်းချောင်းနေဆုံးပေါ့ပါပါပါဗျာလောက်တယ်ဗျာအာရုံတွေကလည်းမျိုးပဲပြောင်းချောင်းရင်အရင်ကတော့ရောက်ရဆုံးတဲ့ကနာကလောင်းမှာပဲနောက်ဆုံးနောက်ကောင်ကလည်းမြည်ရတော့နောက်ပြီးပြန်ပြီးကြတော့အာရုံကမြည်ကောင်မြည်ပဲကြအောင်မယ်။မှန်ပါဗျာ။ဒီလိုနဲ့ပြိဿသမုပ္ပါဒ်ဖြစ်သေးတယ်လို့ခင်ဗျားကဟောတယ်။မှန်ပါဗျာ။ဘယ်ပြောကြ။မှန်ပါဗျာ။အာဒဂရဏတွေဒီလိုကိုယ်ကျောင်းကိုပြန်ရောင်းပြီးကြတာမပြီးတော့ပါဘူးဆိုရင်ခင်ဗျားတို့ဒီအမဂန်ကအပြုလုံနဲ့နေတဲ့ပုဂ္ဂိုလ်တွေလို့ဆိုရဲမဆိုရဲ။မှန်ပါဗျာ။ဘာသာပြန်အခုတက်နေတဲ့ရှင်မျိုးဖြင့်ဘုန်းကြီးတို့ကလည်းအမိဖားတွေရှင်မင်းရကမတော်ဘူးဒီမရှိတော့ပြောပြပါမယ်လို့ဟောဒီပင်ကြီးကနောက်ထပ်အသေးမပွင့်ဖို့အရေးကြီးပါဘုရားဘုရားကြားပါပါဒီပင်ကြီးကဒီပင်ကြီးကိုဘုရားကနောက်ထပ်ပြီးပြောင်းဖို့သူ့ကိုတခါတော့ဘာမှမပြုစုဖို့သူ့ကိုမဆင်ပြေဖို့ဒါသူ့ရေးကြည့်လာပြီပြပါရှင်ရပါဘုရားဒါကဘာရဏတော်ဒီလိုမျိုးကိုပြောပြနေရှင်သင်္ကနာရောင်းလာနဲ့တခါကြာဟမ်အဝိဇ္ဇာမျိုးကိုမရှိဘူးနဲ့နှလုံးသားမှာမျိုးရောမရှိဘူးနဲ့တခါကြာဒါကြောင့်မျိုးမရှိမျိုးကိုမရှိမျိုးမလောင်းတော့ဘူးရှင်ဒီပင်ဟာ
ဘုရားပေါက်ပါဦးမလားပေါက်ပါပါဒါဖြင့်ယနေ့ကစပြီးကြတယ်မြေကစပြင်လိုက်ရနှလုံးသားမှားနေတာကြီးကိုနှလုံးသားမှန်ပြင်လိုက်လို့ရှင်ဖြင့်အဝိဇ္ဇာကလည်းဝိဇ္ဇာဖြစ်မှာပဲသမာဆိုတဲ့ရေကလည်းအာရဘတော့ဖြစ်မှာခန္ဓာကလည်းခန္ဓာကလည်းဒုက္ခသစ္စာကလည်းဒုက္ခသစ္စာဖြစ်ရတော့သဘောပါကြလားမြေကစပြင်ရမှာနော်မြေကအာရဏိယမဏိကာရမြေကိုယောနိတမဏိကာရဖြစ်အောင်လို့အဲ့ဒီမျိုးရှိတယ်အဲ့ဒီမျိုးရှိလာပြီဆင်းရဲခြင်းအဝိဇ္ဇာမျိုးစုကလည်းဝိဇ္ဇာမျိုးစုဖြစ်ရတဏှာရေငလောင်းတော့ပါဘူးလို့ဆိုရင်တဏှာကအာလောကဖြစ်ရသဘောကျအဲ့ဒီလိုအာလောကဖြစ်ပြီဆင်းရဲခြင်းတရားဓမ္မတော့အာလောကဆိုတာခန္ဓာမလို့ခြင်းတာမလို့ခြင်းကဆိုတော့ခန္ဓာအစိတ်ခန္ဓာပင်ကြီးကတခါတော့ပြေပြောက်ပြီးခါလာအမြင့်မြတ်ကွာအပြီးပြည့်နေတဲ့ကွာအလုံးစုံကိုရှာမလို့ရစီမြတ်တယ်အဲ့ဒါမုတ်ပံပဲဆိုတာသဘောကျ။အော်ဒါဆိုရင်ဥပအောင်ဒိဋ္ဌိတော်တော်ယူကြည့်ပါလား။ယူပါဗျာ။ဒါဖြင့်အယောနိဗ္ဗာန်မနတိကာရကိုဘာလို့ကြားမလဲ။အယောနိဗ္ဗာန်မနတိကာရလောကကြီးမှာဝင်နေကောဒါကဘုရားကိုယ်ဆိုလို့ဝိဇ္ဇာတော့ဖြစ်ရတယ်နော်။ဝိဇ္ဇာဖြစ်လို့ရှိရင်ဖြင့်ဝိဇ္ဇာမြင်ရတာတော့ကလေခြင်းဆိုတာရှိသေးရဲ့။မလေခြင်းတော့ဒီအလောကဖြစ်အလောဘဆိုတော့မလို့ခြင်းကပါဘူးညဘယ်ဆိုအလောဘဆိုတော့မလို့ခြင်းနဲ့မဲ့ဖယ်မဲ့လာဘူးညဘယ်ဆိုဒီကဏ္ဍပင်ကြီးကဒကာဓမ္မတို့ပောက်ခွင့်ပောက်ရေးရှိသေးရဲ့ဩဒါဖြင့်ကသုံးနဲ့နေတာဖြင့်ရပါလို့ဆိုတော့ခြေနဲ့ပလားဒါဖြင့်ဒီလိုဟောင်းတဲ့တရားကြီးဥက္ကမောင်းအယောနိဗ္ဗာန်မနတိကာရကိုယောနိဗ္ဗာန်မနတိကာရပြင်လိုက်ရလို့ရှိရင်ကြံသုံးပြီးပြင်ပြန်လို့တော့မလုပ်ပါဘူးလေလို့လားမလုပ်ပါဘူးရာအယံဇာမနိကာရကိုပြင်းနေရတယ်လို့ရောဂံနိကာရဖြစ်တော့အဝိဇ္ဇာမျိုးဆိုတော့ဝိဇ္ဇာဖြစ်သွားလို့ဥပါယသမာဝေလမရံကိုအလောဘဖြစ်သွားတော့အလောဘဖြစ်လို့ရှင်အလောဘဆိုတာမလို့ခြင်းတာမလို့ခြင်းကမဲ့ဖယ်မဲ့လာခြင်းရဲ့ဝင်တဲ့သမာမကောင်းတဲ့ခန္ဓာမျိုးကိုခန္ဓာဝင်ကြီးပောက်ရောက်ပြီးကြတာဆီကနေနေရတယ်။ဒါကြောင့်ဒါဖြင့်ဒကာရမတို့အဝိဇ္ဇာအမြစ်ကိုဖျက်ပြဆိုတယ်ဘာကြမ်းဒီကမ္မဒိဋ္ဌိရေးကြည့်တာပေါ့လေငါတို့ယနေ့ကဥစ္စာဖြတ်ဥစ္စာဖြတ်တဏှာဖြတ်လို့ပြောတယ်ဘုရားဒီနေ့ဟောင်းတဲ့တရားကဥစ္စာကြီးအမြင့်ဟာဘယ်လိုလဲအဲအဲ့ဒါကိုကျွတ်တော့ယောဂိကမဏိကာရနဲ့ဖြတ်လိုက်လို့ရှင်ဥစ္စာဖြတ်ဖို့လည်းမလိုဘူးတဏှာဖြတ်ဖို့ပေါ့ဒါနဲ့တော့ဒီဃာရမတို့အော်ဒီစသူစံကမ်းပါပဲလားဆိုတော့အင်းမုတ်ထူကလာတယ်လို့မှားပါဗျာတပည့်ကဘယ်ကလာလဲ။ငါတို့ပါဠိတော်ကလာတာလို့ဗရမတို့ကမှတ်ထားလို့ဩတို့တပန်ကြာလုံးဟာဖြင့်ငလုံးတော်ကမှပန်ခဲ့ပါလားဆိုတာသိကြခဲ့။ဘန္တာရှိပါဘုန်းကြီးကမရှိကြပါလိမ့်။ငုံ့ပန်းလို့လို့ဥရမေဆိုပါရော။ဘယ်လိုဆိုကြ။ငလုံးကမရတော့ဘူး။မောက်တာကြီးပါမောက်တဲ့မောက်တာဆိုတဲ့ဥစ္စာလာတာပေါ့။မောက်တာသူ့ငရဲဥစ္စာလာတော့မဟုတ်ပါဘူးဝမ်းခင်တဲ့ကနားလာပါဘူး။အဲဝမ်းခင်တဲ့ကနားလာလို့ဆိုရင်ဝမ်းဒုက္ခကြီးကလာရမှာပဲ။မလာခင်မလာပါနဲ့ဆိုတော့ဒါလို့ရှိလို့။သဘောပါကြ။ဒါကြောင့်ဒါဖြင့်ယနေ့ဘာလို့ရှင်လူရတာဖြင့်ယနေ့ဟောရတော့မယ်။ရှင်လူရတာဟောရတော့မယ်ဆိုဒီဘာလို့နေလဲဆိုတဲ့အဓိပ္ပာယ်ယနေ့ရှင်းပါပြီ။ရှင်လူရတာသူသူ့ပြည့်တဲ့အဘဘူးကလည်းနင်ညာပါလေနှလုံးသားကမမှန်သေးတော့မဟုတ်ဘူးမရဘူးသဘောကျဒါဖြင့်သူသည်သူ့ကိုနှလုံးသားမှန်ကျင်သေးဖို့မှန်ပါဘူးဥက္ကမောင်အရေးကြီးပြီဘာရမရဘာကျင်လို့ရမလဲအဲအားလုံးကမှာလေဘာရမရဘယ်အကုန်ကျင်မှန်ပါဗျာနှလုံးသားမှန်မှကျင်ရတော့မယ်နှလုံးသားမှန်လို့ကျင်လို့ရှိရင်အဝိဇ္ဇာချုပ်တယ်လို့ဆိုလို့ရလို့လားအဲကမယုတ်သိမ်းရလို့ပေါ့မလို့တော့ဘာခန္ဓာမူပတ်သွားပြီတော့လေငင်ကြလို့လို့လားဘာလို့ပြန်ဒကာရမတို့နေရကြပါဘောနေရကြပါပြီနေရကြပါပြီနှောင်းနှောင်းမှန်ဖြစ်ဖို့အရေးဟာဖြင့်အကြီးဆုံးအရေးထားချက်ဆိုတော့မလုံးမမှန်ဘူးကအကြီးဆုံးအရေးလို့ခင်ဗျားဒကာရမတို့မှတ်လို့ရှာမှာအဲဒီဆိုအမှန်မှကြီးကြီးနဲ့ဖောင်းတော့မှပန်းကွာရေကောင်းကိုဖြတ်တာနှလုံးသွင်းမှန်ပို့ပါလားပေါ်ပါပန်းကွာရေကောင်းကိုဖြတ်တာအရင်ကတည်းကငါရတာဝိဇ္ဇာနဲ့တန်ဟာလို့မှတ်ထားကြနော်အ
အခုဝိဇ္ဇာသမားကြီးလက်အရင်ကြတာတွေ့ထားတယ်ဘာသာလုံးအဲဒီမေဇာရကဝိဇ္ဇာဖြစ်တာဟုတ်လားဝိဇ္ဇာကသမားဖြစ်တယ်သမားကခန္ဓာဖြစ်တယ်ဆိုတော့ဥက္ကမောင်ရှင်းတယ်မရှင်းဘူးလားအကြောင်းကိုဆက်ကြည့်ကြမယ်နှလုံးနဲ့မန္တာတွေဒကာရမတွေနှလုံးနဲ့မန္တာနှလုံးမမှန်ရင်းကအဝိဇ္ဇာဖြစ်ရတယ်ရှင်းကြလားနှလုံးနဲ့မန္တာရင်းကအဝိဇ္ဇာဖြစ်ရင်းကအနာဘုရင်ကအနာဘုံတော့ရတယ်ဆိုတော့ဒီမှာဒီကဘုရင်ကမလို့တော့ဘူး။ဇာယနဲ့မရကြလား။ဟုတ်ပါဘူး။ဘာငါးလုံးဇာရမတွေတပံဇာလုံးဒီခန္ဓာကြီးဘယ်တော့မှမပြတ်ခဲ့။အခုအပိခန္ဓာကြီးစားပြီးကာလအခုဒီရဒုက္ခဒေသခန္ဓာကြီးကိုမရဏဘုရင်ကဒုက္ခံဆိုပြီးမသေးကြဘူးလား။ဟုတ်ပါဘူး။ဒါကတော့ဘာဖြစ်ပါလဲ။အမရဏအပြီးတော့သာဘူးဒီဒုက္ခဒေသချက်ချင်းခံရတာ။သာဘူးဒီဒုက္ခဒေသချက်ချင်းမလာဘူးလား။အဲဒါကရမရဒီကောင်ကဘာဒီစိတ်ကြားလိုက်ဆိုဟိုတကုတ်ဟိုရကောင်ကမှအထုပ်တစ်ခုပေါ်ရလာတော့သူ့တကုတ်ကဝင်နေပြတ်သေးရလား။အဲကောင်ကျင်းနေတယ်။တပံတရားလုံးမေလုံးလုံးမပြောဘူး။ဥဝမမောဖြစ်နေနေရတယ်ကွာ။ရမလား။တပံတရားလုံးကလည်းမပြောဘူး။ဒီကံအရွှားရတာကတာခဏပြတ်ခံရဒါဘူးအဲဒီကံအရွှားရဘူးပဲဒါဘူးကံအရွှားရဆောင်းခံရဘူးလားဒါဘူးကံအရွှားရဆောင်းပြီးသရခံရဘူးရောအဲသရခံရဘူးကံကြီးကလည်းသရတော်လိုက်ပါဘူးဆိုတော့ဒါဘူးကံအရွှားရဆောင်းအမောက္ခကံအရွှားရကိုပုဂ္ဂိုလ်အမြင်မှမခံရဘူးလားအဲဘာဘူးကံအရွှားရကမရဏကံအရွှားရကိုဆောင်းလိုက်စားပြီးပါရောမရဏကံအရွှားရဆောင်းဒါကြတော့ကံကမင်းတွေပဲဆိုပြီးဆက်လိုက်တာ။ဆက်ပြီးတော့ကံကဇာတိကံကပြန်ထမ်းတယ်။တန်ခိုးကခကြီးကဝန်သားကနလူစိုးဖြစ်နေဘယ်တော့မှလက်ဆက်ကြ။ဒီတစ်ခါချင်းတရားရဏတွေမလွတ်လောက်ပြေးကြလို့ချိန်မရောက်မိပိတ်နဲ့လိုက်ရှိကိုယ်ကလည်းဝန်သားကနကျင်းလို့ရပြီးမှလက်ကျင်တဲ့စိတ်ကလေးကပေါ်ကြမယ်ချိန်ဖြင့်ခင်ဗျားတို့တော်တော်လေးတော်လာတဲ့ပုဂ္ဂိုလ်တွေလို့ဆိုရမှာရှင်ရဘုရားမောင်မသိသေးတဲ့ပုဂ္ဂိုလ်ကဒီကံနတ်ခန္ဓာနတ်စုတောင်းဇမစုတောင်းပုဂ္ဂိုလ်ရဲ့နတ်စုတောင်းကိုအိုဒီခန္ဓာဒီဟုတ်ခန္ဓာခံရပါလိမ့်မယ်မှန်ပါလားဘုန်းတော်ရောတရားရမတို့သမားတွေကဘာလို့ဆင်းတယ်လဲဆိုတော့ကိုယ်လူတွေမလောက်တိုင်ကြတာဘယ်လိုလဲတခါတော့သူတို့အိမ်ငါသိုးတယ်အိမ်ငါသိုးတယ်ဒီနေ့ဆိုရင်အောင်မင်းရဲ့ဆိုသူ့အောင်မင်းကအထုံးကြီးနဲ့ဖမ်းလို့မလာပါဘူး။ရင်းနေတာသူ့အောင်မင်းကပဲလာလို့။အမရေဥပဒေကိုရင်းလို့လာခင်။သူ့ဆက်ပါဘူး။ရင်းနေကြလား။အဲဒါကတော့သင်္ခါကြည့်ပါ။ငင်းတယ်မှာကအင်းငင်းတယ်မှာအဲတောင်းနေတာလေးထိုးလာတော့ပြုတ်ပတ်ပါလိမ့်မယ်။ငင်းနေပေအောင်ထုံးနေတာ။အဲငင်းတာငင်းနေပေအောင်လို့ဒီလိုရမယ်ဗျာ။ဘာလို့ပြန်ပြောတာသူကအဲ့ဒါမသိသေးတော့ဗျာသူကမင်းဟာရှိတဲ့နေ့လေတောင်းအောင်လို့မလာပါဘူး။ဘယ်လိုများအောင်လို့မလာပါဘူး။အင်းဘယ်လိုလဲဘုရားရှိခိုးတယ်လူ့ရဲ့နတ်ပြည်အချင်းချင်းခံစားရတာလည်းများသွားတောင်းတော့ဒီနေ့ဘုရားရှိခိုးရတယ်မင်းရှိစိတ်ရှိတယ်။ဒီလိုတော့မလာဘူး။မလာဘူးလား။အင်းလည်းတော့အဆင်းများတောင်းတယ်ဆွမ်းပြေခြင်းလို့မလာပါဘူး။ကိုယ်ရှိတာဗာဆုတာကိုယ်ရှိတာငါရဟဏတို့တောင်းကောင်းရလားမတောင်းတော့ပါဘူးလို့ပေချာဆင်းရတာဒီကံအရင်းကြီးဖမ်းရတာခင်ဗျားတို့အခုဘာမှဝေဒနာမရှိသေးလို့ပြောလို့လည်းပုံပေါ်ပါပါရှိပါလို့ပြောတာငဲနေလို့ခြေကိုခံကြည့်တာငဲနေလို့အေးကြည့်ပါဦးကိုယ်ခန္ဓာကိုပြောရတာငဲကြည့်ဖြစ်ဖြစ်မကြဘူးအဲ့ဒါကခင်ဗျားတို့ကဒီကံအရင်းကြီးကလည်းဆင်းခြင်းဥမာနာမည်ရှိတဲ့ပုဂ္ဂိုလ်ကနာမည်ခန္ဓာငါးပါးခန္ဓာငါးပါးအဲ့ဒီနာမည်ရှိတဲ့ပုဂ္ဂိုလ်ကဒီခန္ဓာငါးပါးထမ်းနေတာဟုတ်ပါဘူး။ဥပမာဥပ္ပမောင်ဆိုတာကနာမည်ပင်မရှိဘူးနော်။ဥပ္ပမောင်ကလည်းနာတိခန္ဓာငါးပါးကိုထမ်းနေတယ်ဘာသာပါဗျာ။တပည့်ပြ။ဟုတ်ပါဘူး။ဒီတော့ကိုယ်နာမည်နဲ့ဒီကလည်းမြေကြောင်မျိုးတော့အဲဒါဒီကနာငါးပါးခန္ဓာတာတရားရမလို့မလွယ်လာပါဘူး။မလောလားဗျာဒီကံငါးပါးသာသစ္စာတော်ဒီပါးဆန်းပါရင်မလာရလားတော်ပါကြလားတောက်ဆရာတို့ကောင်းလာတော့စင်ရဘယ်ရမလို့ရှင်းလားဒီကံငါးပါးကိုယ်ကံခံလာအနတ္တလားဝ
ဟုတ်ကိုယ်ထိုင်ညာဟုတ်ကဲ့လားဘာကညာလဲကူလူပါပဲမသိပါဘူးဘာသာမအခုခံရတာမကျင်းတဲ့တယ်ဆင်းရဲခြင်းနဲ့စိတ်တန်းဒီကရဏဘဝချင်းခံရတာလို့ပါဘူးအတော်ဆုံးနေတယ်ဘာဖြစ်တတ်ကဘူးပါပါမပြေဟာမစိမ့်နေနဲ့ဆိုကူလူဟုတ်အလဲဆုံးပဲဟုတ်ပြီလားကူလူဟုတ်လောလာပဲဆိုပြမှာတော့ရမယ်ဒီလိုဆိုတာဘုရားတောင်းတာတည်းဆိုတော့ဟောဒီတဏှာကတောင်းတာဟုတ်ကဲ့မဘုရားတောင်းတဏှာဘုရားတောင်းတာတည်းဟောဒီမပြုလို့တောင်းတာတခါကြမပြုရပါဘူးမပြုတော့နှလုံးသားမှန်နေဘူးနှလုံးသားမှန်လို့ဘယ်တော့တောင်းရတာရင်းနေကြလားအရင်ဒီရောက်ရှိဘာမှဖြစ်ရှင်နေတာဘယ်လိုဘာမှမဖြစ်ရှင်ဘူးဒါတော့လည်းပါလာဘူးနော်ဘုရားငန်တော့ဘုရားအဲ့ဒါရှိသေးတယ်စိတ်ဆင်းလို့ရှင်းရှင်းဒီလိုကမဟုတ်လို့ကြပြီးကာလဝန်တကြီးခံရပါလို့ဤမှန်ပါပါတပည့်ကဝန်တော်ကလေးဖြတ်ပြီးတောင်းကမတောင်းကစဉ်းစားကြည့်အဲ့ဒါမပြုပါခင်ဗျားတို့မပြုပါအဲ့ဒီလိုမတ်ပြီးဆန်းတာတယ်လို့ထင်တယ်မတ်ပြီးတော့ရဏပြီးဆန်းတယ်လို့ထင်တာဒီအယုံကမန်ဒီကာရခေါင်းဆောင်နေတယ်ဆိုတော့ဥက္ကမပေါ်ပေါ်ပါဦးဗျာပေါ်ပါဦးလားဘယ်လိုလဲဆောင်နေတယ်အယုံကမန်ဒီကနှလုံးသားမှားပြီးခင်ဗျားတို့ခရောင်းရှိနေတော့ပြီးနှလုံးသားမှားလိုက်တယ်ဟုတ်ပါဗျာဥက္ကမပေါ်ပြတ်ကမ်းပါဘယ်လိုလဲဆောင်နေတာခရောင်းရှိနေတာလူစုပြည်နဲ့ပြည်များဦးမိဘများမျိုးဆက်ပြားရင်းရင်းဆောင်သွားရဆိုတော့ဩတပည့်တွေကမှားတာကတော့ခင်ဗျားတို့ကိစ္စမရှိဘူးသူတော်ကောင်းရှိပြန်မှားတယ်မဆူရဘူးလားဘုရားကမလာခင်ဗျားတို့ကိစ္စမရှိဘူးသူတော်ကောင်းရှိသွားမှာတယ်မဆူရဘူးလားဘုရားကမလာခင်ဗျားတို့ကိုယ်ကိုယ်မန်းလာလူမသိသူမသိဆန္ဒရင်းမရှိပါဘူးအခုသူရှိတဲ့ကိုယ်တော်ကြီးရှိမှာသာပြီကိုယ်တော်ကြီးယုံမုန်းတာကိုခင်ဗျားတို့အကျဉ်းအာရမဆွတ်တောင်းနေတာလည်းမတူဘူးလားအင်းလည်းဆွေးရနေတဲ့အိဗေပေါ်လားအဲ့ဒါဘုရားရှင်လက်သက်ရှာကြံအာရဏကံမနတိကာရကြောင့်အာရဏကံနှလုံးနဲ့မှားပြီနှလုံးနဲ့မှားတော့မသိဘူးမသိတော့တောင်းတော့တောင်းတဲ့ဒီခန္ဓာကြီးကိုရတယ်ဆိုတာသဘောကျအဲ့တော့အခုတောင်မှခန္ဓာဌာန်ရာကြီးခန္ဓာကြီးဌာန်ရာကစိတ်ပြေမင်္ဂလာမရှိဘဲနဲ့နေတာသိရကန်းနဲ့ဥက္ကမောနောက်ခန္ဓာတောင်းမယ်ဆိုလို့ရှိရင်ဒီတော့အယူဆိုရှားမတွေ့တော့ဘူးဗျာမှန်ပါပါသဘောပါကြဒါကလက်ရှိကံကြီးခင်ဗျားတို့သူဒီကံကြီးဆင်းရဲကြည့်စမ်းပါလားတဲ့ဒိုလူထားလို့မှကောင်းတဲ့ခန္ဓာလို့ဆိုလို့ရတယ်ညာအိယာဘုမမွေရမင်းမျိုးဇုံကမင်းမျိုးနဲ့ထားထားတဲ့ကောင်ကနေပြီးဒီကံကဘုဖောက်တာဘာဘူးလားဟုတ်ပူပြန်ပြီလေအိုက်ပြန်ပြီလေဆောင်ခွာအောင်လေဟုတ်လားဘုရားလင်းလို့ဒီဘက်လင်းလို့နဲ့အဲဒီသူ့ခန္ဓာတဲ့ပုဂ္ဂိုလ်အချင်းဥပ္ပိစ္ဆာပဲလုံနေရတယ်နဲ့ဥက္ကမောင်ပြီးပြီရယ်ပြီးပါတော့ဗျာတပည့်ကြအဲ့ဒါဘာတန်ကျက်ပြန်နေတာလဲဆိုတော့ဟဲ့ကအာရမီကမနတိကာရိုက်တန်ကျက်ပြန်ရှင်းမလားဘာတန်ကျက်ပြန်နေတာလဲနှလုံးနဲ့မှားနေတာမဟုတ်ဘူးလားနှလုံးနဲ့မှားခဲ့ဒီဘုရားနဲ့ခင်ဗျားတို့ကဘုရားရှိခိုးမှားအောင်လေဆိုတော့အတော်ဆိုးတယ်မဆိုးဘူးလားဥက္ကမောင်ဘယ်ရှိသွားမှားလိမ့်မယ်ဘယ်ရှိမှာသွားမှားပါလဲဘယ်ရှိမှာသွားမှားတယ်ဆိုတော့ဘုရားကလည်းသူပြောရှာတယ်အများကြီးချက်တ္တိသာနာထောင်မှာလူဘဝနတ်ဘဝဇမဘဝဟိုတဲ့ငါမျက်စိတပိတ်လောက်တခါမှဗဇက်ချင်းမှာကောင်းနေပြီလို့မချင်းဘူးတဲ့မျက်စိတမိတ်တောင်မချင်းဘူးတဲ့အငုပ်တို့ဗာလိကမှာလာတယ်နော်မျက်စိတမိတ်ဘဝကိုငါရမချင်းဘူးရောက်ကြတယ်ဘုရားပြောတယ်နေစပြီလုံးဝမပြောဘူးပြောတာပါတော်ကြဒါင်ကိုယ်တော့မပြောဘူးနဲ့တပည့်တွေကအရွယ်တိုက်တောင်းအောင်ဒီလိုပဲမရဘူးလေရကလားကိုယ်တော်ကြီးတော့မပြောဘူးရဲ့လေခင်ဗျားတို့ကဘယ်လိုလဲအရွယ်တိုက်တောင်းအောင်ဆိုတော့အမှန်ပါမညာလို့မဟုတ်ဘူးဒေဝရမျိုးတွေဖြစ်နေတယ်ရှင်းမလားအမှန်ဆိုရတယ်ဆိုတော့ပေါ်လားပေါ်ပါဗျာအင်းဒါဖြင့်ရဟန်းတို့ဘယ်နဲ့ရောက်ဒီအရွယ်တိုက်ကလာပါလိမ့်မလဲလို့မေးလို့ရှိရင်ဖြင့်အရွယ်တိုက်ကလည်းတမှားဘူးဒီကနေ့ဘာလို့ကြာနော်မသိလို့ဖြစ်ရရတဲ့ကမသိရပါတော့မသိဘူးမသိလို့မှားတာနဲ့မသိတာလေပေါ်ကလားဒါဖြင့်ခင်ဗျားတို့သတ္တမြာလုံးနှလုံးမှားတဲ့မျိုးပေါ်မှာမသိတဲ့အဝိဇ္ဇာမျိုးတွေဆက်ပြီးတဏှာရေလောင်းလို့ခန္ဓာပင်ကြီးပေါက်လာခဲ့တယ်တပည့်ကြခန္ဓာပင်ကခန္ဓာပင်ကဘယ်နဲ့ကြောင့်ဖြစ်ပေါ်လာတယ်ဆိုတဏှာရေကကျေလောင်းတာဒ
လောင်းတာပေါ့ဗျအချိန်ချင်းရှိရပါလေဆိုတော့ဘယ်လောင်းနေလဲသဘောကျလားအချိန်ချင်းရှိရပါလေဆိုတော့ဓမ္မရေဘယ်နှခါလောင်းရဘယ်နှခါကြောင့်လောင်းရပါလေမလို့ဆိုတော့ဦးမြတ်ကြီးမမြင်လို့လေအိဋ္ဌကကြောင့်သဘောကျဘယ်နှကြောင့်မမြင်မြင်လို့ဆိုတာပါလားလေအိဋ္ဌကပဲဆိုတာသိကြပါလားဘယ်နှကြောင့်ဒီအိဋ္ဌကလဲရှင်မင်းကပြနေပါလေမလို့ဆိုတော့ဦးနှောင်းကမှားခဲ့ပြီမလုံးလုံးကပါခဲ့တပည့်ကြဒါပြန်ယူလို့ယူပြန်မမြင်လို့မမြင်ပါဟုတ်လားတရားတော်ဒီကအာရုံဉာဏ်မဏိကာရကအယူအဝိဇ္ဇာကမမြင်တာတဏှာကရမ်းပြီးဒီကလာလိုချင်တာရမ်းလိုချင်တဲ့အတွက်မဟုတ်တဲ့ခန္ဓာကြီးရနေတယ်ဆိုတာတပန်နေရာလုံးမဟုတ်လားမှန်ပါဗျာဒါပြန်တရားတော်မှာဘာပြင်မအပြင်အစ်စ်ရမယ်ဆိုတာကိုပေါ်ကြမှန်ပါဗျာတရားတော်ဘာပြင်မလို့နှလုံးကပါဟုတ်နှလုံးကမှန်မှုပြင်ကြဆိုတော့ရှင်းပြီနော်ဘယ်ဥက္ကမဘာပြင်မလို့ခင်ဗျာနှလုံးကပါဘာပြင်မလို့အဲနှလုံးကမှန်ပြင်လိုက်လို့ရှင်ဝိဇ္ဇာချုပ်တဏှာချုပ်ခန္ဓာချုပ်ရှင်းမလားနှလုံးနဲ့မှန်လို့ရှင်သဘောပါကြဒိုင်းဒါဖြင့်ဓမ္မတို့ကိုကိုကြောင်းဖြင့်တပံနေရာလုံးကလည်းသိခဲ့ပါမသိကြသေးဘူး။အင်းဗာနဲ့ယူလာခဲ့တယ်အားလုံး။ငုံမမ။ငလုံးငမပြီပါတော့မသိပါအုပ်ချုပ်။မသိတာမသိတဲ့မျိုးတွေဆိုင်။မသိတဲ့မျိုးတွေဆိုင်ပြီးဒီကလာသနာယီကြီးလောင်း။ဒါတွေအပင်ပေါက်လာပါလေ။အင်းကနေတော့ဗာသစ္စာ။အင်းဒီကမင်းပေါက်လာတာဒီကနာပင်ကြီးကြီးနောက်ကနာပင်ပေါက်ခြင်းနဲ့သနာရီတောက်ကရူပရိဒီဝရီကမလာဘူး။ဒါဒါပြန်ဒီစိတ်ပင်ကြီးကပေါက်ပြီးစိတ်မျိုးစေ့တွေကြကြရတယ်နေပြန်ပေါက်ပေါက်ရတယ်နေပြီးကရသီးပြန်ပွင့်မြန်ပေါက်နေတော့ပြတ်တော့မှာချင်းအဆိတ်ဆက်ပြတ်เสียရှိသေးရဲ့ပေါ်ကြကြလားဒါပြန်ဓမ္မတို့အရင်းကြကြတရားတော့ဖြင့်ဆက်မှန်ရှိပါပြီဗျာမှန်ပါဗျာအဲဥပါဝင်ရဲ့ဘယ်အပြင်ညမလို့အဲငုံငုံမှားမှုကိုငုံငုံမှန်မှုလုပ်ရတော့မယ်ဓမ္မတို့ရှင်းပြီနော်ဗာပညာမလုံးမှားမှုမလုံးမှားမှုအဲနှလုံးမှားတာကိုနှလုံးနဲ့မှန်မှုပြင်ရလိမ့်မယ်ဆိုတော့ဒါကတော့ငါဒီတစ်လုံးနဲ့ပြင်လိုက်တာနဲ့အဝိဇ္ဇာလည်းချုပ်တော့လို့ဆိုဖို့မလိုဘူးတဏှာလည်းချုပ်တော့လို့ခန္ဓာလည်းရုပ်သိမ်းတော့လို့အဲဒါဖြင့်အရင်းကြကြဒီတစ်လုံးကိုပိုင်ဖို့ပဲအရေးကြီးတော့တယ်ဆိုတာဒါကတော့ငါဒီပေါ်ပါကြီးပါပေါ်လို့လားဒါရပါ့စိတ်ချလိုက်ချပဲငုံငုံမှန်နေပြီခင်ဗျားခေါ်တော့မယ်နော်ငလုံးငုံမှန်တယ်ဆိုတော့ငလုံးငုံမှန်ခင်ဗျားတို့မနေ့ကဝတ္ထုကိုပဲကြားပြီးကြတာငလုံးငုံမှန်နေလို့ဒုက္ခမြာမှာကြားနေတဲ့ဥစ္စာငလုံးငုံမှန်လိုက်ကြအောင်ဆိုတော့ဒကာရမတွေလည်းကိုယ်တန်တာဖြစ်စဉ်လေးကိုယ်ပြအောင်လိုက်ကြအောင်ဆိုနော်ကိုယ်တန်တန်ဖြစ်ခြင်းကိုကိုယ်မသိရင်ဘယ်မှမှားမှာလဲ။ဘာသာပြန်ဓမ္မတို့အိမ်မှာခင်ဗျားတို့ဒီကနေ့ပြန်ပြီးပြောတော့ပေါ့ခင်ဗျားတို့အကျဉ်းပစ္စည်းလေးထားတဲ့နေရာကိုပြန်ပြီးဒီကလာပြောလိုက်တဲ့အခါဒီနေရာလေးထားတာပြဏမရှိသွားပြီဆိုတော့ဒီကမနှောချင်နဲ့ဘုမအကျဉ်းပစ္စည်းထားတဲ့ဘုမမြင်ရတာမဟုတ်ဓမ္မဝင်နဲ့သွားတိုက်ဓမ္မဝင်ကသွားတိုက်တော့ဟောရေးရှိအားကိုးရမှာဒါလို့တော့ကိုယ်ကမင်းကလေးရှိသေးတာပဲဆိုတော့ဝန်တာလုံးကြီးကဒီမပေါ်တယ်။မပေါ်ဘူးလား။ဝန်တာလည်းဆက်သေးရပါလား။ဒီကမနာကြည်နဲ့ဟိုမှာကိုအိုကမင်းကထားတဲ့ပစ္စည်းလေးနဲ့ဒီကနေတွေးလိုက်တာနော်။တွေးလိုက်တော့ဒီကနေပြီးတော့ကမှန်းလိုက်တော့တွေးပြီးပြင်ပေါ်ဘူးလား။အဲဒါဓမ္မယုံဒီကမနာကြည်ငခုတိုက်နေတာနဲ့တွေးပြီးပြင်ပေါ်တယ်။အပြေးလို့ငါရကဓမ္မတွေ့ကြည့်ပြီးပေါ်တော့ဓမ္မတွေကဒါလေးကြည့်တယ်တွေ့ကြည့်ပြီးပေါ်တဲ့ခါကြလို့ရှင်ဒီရင်တွေ့ကြည့်ပြီးတော့ဒီကြီးပေါ်တာမဟုတ်ဝေဒနာပညာသင်္ခါရမြင်တော့နာမခန္ဓာလေးပါပေါ်တာပေါ့ကွာပေါ်ဘူးလားတွေ့ကြည့်ကလေးပေါ်တာနာမခန္ဓာဘယ်နှပါးလဲဒါနဲ့ခန္ဓာလေးပါပေါ်ခန္ဓာလေးပါပေါ်မှာပေါ်ပါကတော့ဆိုတော့ဟရိယဝတ္ထုပေါ်မှာတော့ပေါ်တယ်ဒါနဲ့အရိယဝတ္ထုပေါ်မှာတော့ပေါ်တယ်ဆိုတော့သဘောကျအဲဒါဖြင့်ဝိနည်းကခန္ဓာ၅ပါးပေါ်ပြပေါင်းနေနာမခန္ဓာကဟာရယသူဒီဘက်ခန္ဓာကပေါင်းလိုက်တော့အဲဒီခန္ဓာ၅ပါးဒကာရမတို့အရင်ကပါတာကဥမာပဲသိလိုက်တာနဲ့ပြောလာတာအဲဒီခန္ဓာ၅ပါးအဟောင်းလောက်ပြလာလို့မေးချက်ကြ
အဘိက္ခဏ၅ပါးဆိုတာသိကြလားအဲအဘိက္ခဏ၅ပါးဒီကနေ့၅လားသူလားပုဂ္ဂိုလ်လားတတ်တယ်ရောက်ကြတယ်လားမိမတွေလားသင်္ခါရဆံပါပါဦးနော်ဒီကမှာပါလို့ပါအဲဓမ္မတမီးကဏ္ဍ၅ပါးဆိုတော့ဓမ္မပေါ်တာပဲသဘောကျလားတောင်းပြီဒါဖြင့်ဒီလိုကားကြားလို့ရှိရင်ဒီလိုမျိုးတော့ဝေနာပညာသင်္ခါရနဲ့ဆိုတော့ဝေနာဖြစ်စရာတဏှာလိုက်တာပေါ့ဗျာဟုတ်လားသမားနဲ့ဆွေးကြရလဲသိဝန်းမသာဘူးလားအင်းဒီဟာလေးတော့ဖြင့်ပေကြီးကြရှင်ရှင်ဒီထုတ်တော်မဖြစ်ဘူးဥရတာကလာလို့မလာဘူးလားဒါကြောင့်မင်းဆိုတော့ခင်ဗျားတို့ကဥစ္စာမင်းရထားတဲ့ထုတ်ဘူးဗျာယုံကြည်လားခင်ဗျားစီပေချာပေရှင်ရမှာတော့မှာတယ်အုံနာအုံမမစားနိုင်မှဒီဥစ္စာဝေမပြောတာမစားနိုင်မှဒီမျိုးလားမစားနိုင်ဘူးဆိုလို့ရှိမှတုံးနေကိုပေါ့ဟောမစားနိုင်မှတုံးနေဘယ်လိုပါကြည့်ရှိသေးတယ်ရှိပါဘူးရှိသေးရလားအဲ့ဒါတရားတော်ကလေခွန်ကြီးကခဏခဏဥက္ကမံသတိပေးတယ်ဟုတ်လားအခုပုံမရှားနေတဲ့ပြည်စီမှာ90ကျော်50ကျော်မှရှားနေတဲ့ပြည်စီကဘာလို့ဖို့တော့အိုရက်ရှားဘူးအခုအသက်ဘယ်လောက်ရှိကြုံမင်းငါ့မဖြေကြဘယ်တောင်မှငါ့ဖြေရမှာပေါ့ဗျာ50ကျော်ကျော်50 90ကျော်ကျော်ဖြင့်ဟုတ်ဒါအကျိုးရောလားလို့မေးကြည့်ရတာပေါ့လားဆက်စားလားလို့ဆိုတော့ဘယ်မှာမျိုးသေးလို့ဆိုတော့ကိုယ်ကိုယ်ကမှအိုရကျိုးရဆိုတာမသိတော့ဒကာရမတို့ရှေ့မဆက်ဘူးလားကပြောအဲ့ဒီကအိုဖြစ်ပြီးရှေ့ဆက်ရှေ့သွားသုံးအိုရဆုံးလိုက်တယ်မဖြစ်ဘူးလားရှေ့ဆက်မှဆိုးလို့ဆိုတာဥစ္စာကရှားရရမရှိတာဆွဲကြည့်တာပါဗျာသဘောပါကြဒါပြန်ဒကာရမတို့ဒါလို့ရှိနေတာရှိနေတိုင်းသနာရပါနဲ့ကောင်။သနာဖြစ်နေနော်။ဥပါဒံရတဲ့ဒါလေးကိုပြန်အထူးမခံနိုင်ဘူးဆိုပြီးကာလဘဂိကမျိုးကြုံကြုံဥပါဒံကမဆွဲလာမလား။အင်းကာယကံဝိကံနဲ့ဒါလေးကိုဖြင့်တဲ့ကာယကံလည်းအင်းဒီဟာလေးကာယကံလည်းတွားကြည့်တဲ့ဒါလေးပါလေကာယကံနဲ့တွားဖွင့်လိုက်ဝိကံလည်းဒါလေးဟာရှိသားပဲမနောကံလည်းစိတ်ထဲကဒီဟာလေးရှိနေပူဇော်မလို့ပါဘူး။ဒီရောင်းလို့ရခဏနဲ့တော့သိမဟုတ်တော့ဘူးခဏဟုတ်သေးရလားဟုတ်ပါဘူးဦးကဟုတ်ပါဘူးခဏဟုတ်သေးရလားဟုတ်ပါဘူးမဟုတ်တော့ဘူးတော့မဟုတ်ပေမဲ့လည်းကျွန်တော်တို့ဒေသသည်ရှင်းရှင်းတိုင်းတော့ရှင်းနေတယ်ဆိုတာကသဘောကျတိုင်းတာဖြင့်ဘုရားပြောကြတာကတော့ဒကာရံကတော့တန်ခိုးကလည်းပအောင်လို့ပါသင်္ကေတော့ပထမကျိုးလုံးပေါ့ကျိုးလုံးပေါ်လာလည်းပုဂ္ဂိုလ်သတ္တဝါဟုတ်ကြလားဟုတ်ပါဘူးအာဓမ္မကမျိုးဒီလိုမျိုးချုပ်သွားပြီးတဲ့ကာလဒကာရမကပါရရံပေါ်ဘူးလားအဲဝိညာဉ်ပစ္စယတဏှာပေါ်တယ်နော်အင်းပါရရံလို့ချုပ်သွားပြီးကလာတဏှာပစ္စယပါပေါ်တယ်ဥပါရံပေါ်တယ်ဆိုတော့ဩဒါပရမတ္ထဓမ္မတွေပေါ်နေတာပဲအင်းဒီပရမဒုက္ခရောက်တယ်လေဒုက္ခပြည်ဒုက္ခချုပ်သွားတယ်ဒုတိယဒုက္ခပြည်ဒုက္ခချုပ်တာပေါ်ပြန်လာတယ်တတိယဒုက္ခပြည်နဲ့တရားမပေါ်လာဘူးလားဥပါရံကချုပ်သွားတာပဲဒကာရမကမင်းချုပ်ကြတာသူလည်းဒုက္ခဒုက္ခနဲ့ဒုက္ခချုပ်ကြတာလည်းပြောကြတာပဲသဘောကျအင်းကာယကံဝိကံအောင်မလာဘူးလားဒီကံနဲ့တန်ပြီးပြီပါပဲဗျာအင်းကာမဘဝပြည့်စရာဇာတိလာကံနဲ့ပေပြီးရှားနေတယ်ဇာတိလာကံနဲ့ဇာတိဖြစ်ပြီးတော့ဇာတိချုပ်ကြတာပဲပြီးတော့ဇရာလာတာပဲမလာဘူးလားအင်းဒါဖြင့်ပုဂ္ဂိုလ်တရားတွေရှင်းပါသေးတယ်ဒီလိုဘဝဝေဒနာသနာဥပါဒံကံသာတိဇရာမရဏဟုတ်လားဒါဖြင့်ပရိစ္ဆေသမုပ္ပါဒ်တရားတွေကရှိပါလားဘာတရားတွေကရှိလဲအင်းပရိစ္ဆေသမုပ္ပါဒ်တရားတွေကရှိတယ်ရှိပြီးကမှပြီးတော့ပရိစ္ဆေမှလာတာပဲသဘောကျလားရှင်းကြလားဒါဖြင့်ဓမ္မတွေကနဘယ်အချိန်မှာပါဖြစ်ဖြစ်ပရိစ္ဆေသမုပ္ပါဒ်ဓမ္မတွေကိုဖြစ်တယ်ဒါလို့ဆုံးမဲ့ချက်ဒါလုံးနဲ့မှန်ပြီတဲ့နှလုံးနဲ့မှန်ပြီဒကာရမတို့နှလုံးနဲ့မှန်လို့မှန်လို့ဆိုတော့ဘာသာဖြစ်တာလဲတဏှာအာယုံနဲ့ဒီဘဝကြီးနဲ့တည်းကအာယုံကြရကြံဖြစ်တဲ့အင်းဒါမနောစိတ်တစ်မျိုးပဲတဘောကြပုဂ္ဂိုလ်ကတော့ဟုတ်ကြလားနောက်တာစိတ်တွေဒီလိုငါလေးလာပြန်တော့လဲငါခန္ဓာလေးလာပြန်တော့လဲလက္ခဏာဓမ္မတစ်မျိုးပဲပုဂ္ဂိုလ်တရားဟုတ်ကြလားအင်းခန္ဓာဓမ္မဆိုတော့ဒီဥပါဒဏ်ဓမ္မလာပြန်တော့ဗေဒဓမ္မပုဂ္ဂိုလ်တရားအင်းဓမ္မကလေးလာတာပဲဓမ္မကြီးရှက်မလာဘူးလားအင်းဒါပြန်သုတိပြုရပါစေကံဖြစ်ပြီးတေရကနေပြုရသုတိသုတိဓမ္မပေါ်မှာသုတိဓမ္မကဘာဓမ္မလာတယ်ပြိဋ္ဌာန်ဓမ္မလာတယ်ဓမ္မလာပါဘူးဘယ်လိုပါလာရရှိသေးလဲ
ဒါပြန်ဒကာရမတို့ပန္နာနိုင်ပုဂ္ဂိုလ်တ attva ပါရလားပါပါပါမပါဘူးဆိုတော့ပြောကြရလားပါပါပါဒါတွေကခဏခဏပေါ်လို့ရှိပါလေအဲဒီလိုဆိုရင်ဗာဓမတွေကပေါ်လို့ရှိတယ်ဆိုတာသဘောကျဒါပြန်ပြောရှင်ကြည့်လိုက်ကြည့်လိုက်ဒီဓမ္မဖြစ်ပြီးဒီဓမ္မရှိတာပဲတွေ့မှာပါပါပါဒီမှာပါတွေ့မှာဒီဘာသာပြန်ပြောတာပါအဲဒီဘာသာပဲဒီဘာသာမှချုပ်ပေါ်ပြဟောပါဒါပဲဒါတွေကလဲနေကြမှာဆိုတာမသေးကြဘူးလားသိပါပါဘာင်းတာဖြင့်မနေ့ကအမှုရတာမှာဒိဋ္ဌိကဘယ်နဲ့မဲတော့တတ္တဝသေးလို့ရှင်ဖြစ်သေးကလားလို့မေးတယ်နော်လေကောမနေ့ကမှတ်မိကြပါလေတတ္တဝသေးရင်ဖြစ်သေးကလားလို့မေးတယ်တောင်းကြရတာမှဒီကံတတ္တဝမျိုးပါရလားတတ္တဝမှမပါဘဲနဲ့ဒီဖြစ်သေးကလားဆိုတာတော့ဖြစ်ရမလို့ဥဒ္ဒဘတ္တရာဒီဆိုင်မှာပါဘူးဒီကမှာခင်ဗျားမနာရဘူးမနာဘူးဘတ္တရာဒီရင်ဖြစ်သေးကလားလို့မေးလို့ရှင်မင်းနဲ့ဆိုရင်ဖြစ်ရဘူးဘာမှမရှိဘူးဒီကံဓမ္မတွေဖြစ်နေတယ်ဥဒ္ဒဘဓမ္မချုပ်ရဓမ္မဖြစ်တာလည်းရှိတယ်ဘတ္တရာပါရလားမပါဘူးဘတ္တရာမပါဘူးဆိုတော့ဓမ္မချုပ်ရဓမ္မဖြစ်တာပဲရှိနေတာသိကြနေတော့ကြောင့်ဘတ္တရာဒီရင်ဖြစ်သေးကလားလို့မေးတော့သမားတို့ဒကာရမတွေကတော့ပြန်တတ္တဝါကိုဗျာတပြည့်တို့ခန္ဓာဆိုတာပုဂ္ဂိုလ်တတ္တဝါရောက်ကြမင်းမကိုမရှိပါဘူးဓမ္မဖြစ်ရဓမ္မပြည့်နေတာပဲရှိမှန်ပါပါဘယ်ပြန်မရှိသေးလဲဆိုတော့အာမတိဘာဖြစ်မှာတော့ဆိုတာလာပြလူသေးမှန်ပါပါဒီကငါလည်းပါရမှန်ပါပါငါမရှိဘူးငါပြည့်ရောမှန်ပါပါဘာဖြစ်မှာတော့လာပြလူသေးမှန်ပါပါဘာလို့တော့ငါငါလည်းမရှိဘူးငါလည်းပြည်ပြန်မရှိဘူးငါလည်းဖြစ်တာဒီဆန်းနဲ့ငါကောမပါဘူးပါရဲ့လားဒီဒီဒီပြိတ္တလာတော့ရှိတာပဲနှုတ်ခံရသေးရင်နော်ပုဂ္ဂိုလ်တတ္တဝါဖြစ်တာပါရဲ့လားဘာငရဓမ္မတွေရှင်းမလားဘာငရဓမ္မတွေတတ္တဝါပြင်ဖြစ်သေးကြလို့မေးရင်ငရဓမ္မတွေကဘယ်နဲ့ဖြစ်ကြတတ္တဝါမရှိလို့ပေဆိုတဲ့ဥစ္စာဖြစ်ဆိုတဲ့ဥစ္စာဖြစ်ပြန်မလို့ဒါကတတ္တဝါကိုမဖြစ်တော့ဘူးလားမေးရင်မဖြစ်တော်ဘူးလည်းဖြေကြမလို့ဘာကြောင့်တတ္တဝါမရှိဘူးတတ္တဝါဆိုလို့ရှင်ရှင်ဖြေကြည့်ကြလားမဖြေကြည့်ကြလားလားလို့မေးလိုက်ရင်နော်ဘာကြောင့်တတ္တဝါမရှိဘူးငါတို့ကခင်ဗျားတို့တဏ္ဍဓမ္မတွေလည်းရှိနေတတ္တဝါပါကြတတ္တဝါဆိုလို့ရှင်ဒကာဓမ္မတို့လုံးဝမဖြစ်တော်ဘူးနောက်မှဖြစ်တယ်ဆိုတဲ့အိဗယ်မျိုးပေါ့ဘာဖြစ်လို့လဲတတ္တဝါဒါပြန်ရောက်ကြရည်သေးတာဒီရောက်ကြရည်ကဘာမှဖြစ်တတ်ပါလိမ့်မိမတွေသေးကဘာမှဖြစ်တတ်ပါလိမ့်လောက်မနေနဲ့ခင်ဗျားတို့ရှင်းမလားရှင်းပါဗျာတခြားကဒါမဘုံမြတ်ကံကြီးဆန်းညံတဲ့စကားတွေကိုသုံးတော့ပုဒ်တန်ကြီးကပုဂ္ဂိုလ်တတ္တဝါတွေကမိမတွေရင်ပေါ်သွားတာများတယ်အဆရှိတယ်နဲ့ပေါ့ဗျာသုံးတော့ကြတယ်တဲ့အဆရှိတယ်ဖြင့်ပြောတော့ကြပြောလို့ပြောများတယ်အဲ့ဒါခင်ဗျားတို့ပြောလို့ညတာမှစင်စစ်မရှိဘူးလို့ဆုံးဖြတ်ပြချင်ပါဗျာသမုဒ္ဒေနာမရှိနေကြတယ်ပရမတကယ်ရှိတဲ့နေမှာတကယ်ရှိပါရဲ့လားအဲဒီလိုမှတ်ထားလိုက်တော့မှအေးရတယ်ဆိုတာမှတ်ထားနမောတကယ်ရှိတယ်ဆိုရင်တော့မက်ဖို့ကောင်းမှာဆိုလို့နော်ဒါသဘောပါကြပါပါဟာမြေဒါဖြင့်ဓမ္မတွေကနာမှာတပံမြောင်းပြည့်လာတယ်ရကျန်းနေမှာပါကြလားဓမ္မတွေပဲဆက်ပြီးတန်းလာတာပဲလားအင်းဒီဘုရားမှာလည်းဘာလို့များပြင်းနေရပါလိမ့်အဲတခုဓမ္မအဖြစ်တခုဓမ္မရချုပ်အယံမာရချုပ်နောက်တမာရဖြစ်အယံမာရချုပ်နောက်တမာရဖြစ်ဥက္ကမံဓာရီလဲနေမှာပဲဘုရားပါရှိသေးတယ်အဲ့ဒီလိုနိယာရကိုဒိဋ္ဌိကမေးတဲ့အခါကျတော့တတ္တဝတိယဖြစ်သေးလားလို့မေးတယ်မဖြစ်တော့ဘူးလားဖြစ်စီတယ်မဖြစ်စီတယ်လားမဖြစ်တော့ဘူးအဲ့ဒီတခါကလေးဖြစ်တတ်တယ်ဆိုတော့သဘောမျိုးလားလို့မေးတော့နိယာရကမနေ့ကဘုရားဒီလိုအယူမယူဘူးလို့ပြောလိုက်ခွင်းကျေရည်ပြန်မှာသူညာနဲ့ဒီကေကလာဘုရားဒီလိုအယူမယူဘူးဆိုတာလေးလောက်ပါသူဖြေနိုင်တယ်နော်သူညာနဲ့သူရှင်းပြီးခုလိုတရားဓမ္မတွေလို့ရှင်းဖြေတာဟုတ်ကလားဟုတ်ပါဘူးဒီမှာကိုရင်ရှင်းလာလို့ဆွနေရလားအဲဘုရားလည်းဒီလိုမဖြေဘူးလို့သူကပြောလိုက်တယ်နောက်တော့သူဆိုတဲ့ဘုရားဒီလိုဖြေဦးပြေးလိုက်တော့ဒိဋ္ဌိတွေကလည်းပြောသွားတော့ဒီဒီကိုရာနုရာဆိုတဲ့ဆိုတော့ဒီမှာခွေးရှိသေးတာဘာမှပြီးသေးတာမဟုတ်ပဲအဲ့တော့ဒီဝါကြီးနေမဲ့လေဆံကံကြီးလေးကိုကြည့်တာပဲသူကလူတွေကပဲဆိုပြန်သွားကြ။ဒိဋ္ဌိကမေ့ပြီးပြန်သွားကြနော်။ပြန်သွားပြီးရင်တော့ဒါကတော့သူ့ကံကြဝင်လာတယ်။ဝိသုဒ္ဓဝင်လာ။အော်တတ်တော်တင်းဖြစ်သေးလားမဖြစ်တော့ဘူးလား။နောက်ကြည့်လို့များပိုးလွန်ပြီးကြတော့ဆက်လက်မေးမယ်ဆိုငါတော့ခက်ကြီးပဲ။ဟောသူကိုယ်တိုင်မဲ့ဝိသုဒ္ဓလာတယ်။ဘုသူ့ဝိသုဒ္ဓကိုဘုန်းကြီးရှင်းပြရမယ်။
ဒါကြောင့်တော့သူတို့ရှိနေသူတို့ရှိဆိုတာရှင်းပြရမယ်နော်တတ္တဝါရှိနေသလားဟောသူ့ဘလားပေါ့မှန်ပါပါတတ္တဝါသိရင်နိဗ္ဗာန်တတ္တဝါပဲသွားသလားမှန်ပါပါဒါသူ့မှာကိုယ်တိုင်ရဲ့ရှိတယ်မှန်ပါပါဒါရင်ဒါကြောင့်တော့လေယခုခေါ်တဲ့ပုဂ္ဂိုလ်ကမရှင်းတော့သူ့မှာဖြစ်နေတာဟမ်မှန်ပါတတ္တဝါရှိနေသလားတစ်ချက်လားနော်ဝိဝိကံလာလားမှန်ပါပါဘုရားတတ္တဝါပဲသိပြီးနိဗ္ဗာန်သွားလေသလားဘာလာတော့မလဲဝိသိကိစ္စရှိရင်ဥက္ကမကမနည်းမနာလို့ဒုတိရှိတယ်လို့မှန်တော့ပါပါဝိသိကိစ္စရှိရင်ဒုတိပါဘုရားအဲဒါဖြင့်ဒကာရမတွေခင်ဗျားတို့မှာအခုရှင်းပြထားတော့တတ္တဝါပဲရှိရလားမှန်ပါပါအဲတတ္တဝါမရှိဘူးဆိုတာပြည့်ဖြင့်ဒုတိကလည်းပြုတ်နေပြီဝိသိကကဒုတိရဲ့ဒုတိပဲမှန်ပါပါရှင်းမလားရှင်းပါဘုရားဝိသိကံနဲ့ကသူစိတ်ထဲမှာအမှုရာမှာတန်ရရှိပြီးဒီကရံဟောဘုရားရှင်ကုရမေကြီးတော့မိုးမှာပဲဒိဋ္ဌိတွေကဒီကပုံမူမင်းငါတော့ဖြစ်တတ်တော့ဘူးမရှိတတ်တဲ့ပြင်ငါကိုယ်ရမ်းလျော်လိုက်လို့ရှိရင်ငါဘုရားလိုကြက်မှာမဟုတ်ဘုရားဆွဆွတဲ့ဒီကရောက်မှာမှန်ပါပါဆိုတော့အာရမဂါရမတွေအစင်းကသူကိုယ်ရမီကြီးဆံမပြုတ်ဘူးမှန်ပါပါဘယ်လိုတော့မပြုတ်တာမှန်ပါပါအမှုရာတော့သူကိုယ်ရမီကြီးဆံမပြုတ်ဘူးဒိဋ္ဌိမပြုတ်ဘူးရှင်းမလားအဲ့ဒီတော့မပြုတ်ဘဲနေတော့သူဟာဘယ်ကစီရမှာဘုရားကျောင်းနာနဲ့ဝေဒာလိပီမှာကပ်ပြီးတော့နေပါပါဝိပဿနာအလုပ်လုပ်နေတဲ့ပုဂ္ဂိုလ်ကအရှိပါပဲဖြစ်တဲ့တည်းလဲမြင်ပါတယ်မဟုတ်ဘူးမရဘူးမဟုတ်မှမရဘူးတော့ပါပါဘာကြောင့်မရလဲဆိုတာခင်ဗျားတို့ဖြေထွက်ပြီပါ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 လားပါပါပါဘယ်ကရံဘာကြောင့်လဲဘုရားကမပြုတ်တဲ့ဒုတိယရပြုတ်ပါဘာကြောင့်ဒုတိယကမပြုတ်တဲ့ပုဂ္ဂိုလ်အားထုတ်နေလို့မရတာသဘောကျကြဘာကြောင့်မလဲဒိဋ္ဌိဝိသုဒ္ဓိအာထုတ်တော့ဟောဒါဖြင့်ခင်ဗျားတို့အာထုတ်မှုနဲ့ဒိဋ္ဌိဝိသုဒ္ဓိချိုးမှုကိုဒကာရမတို့ဘုရင့်ရှေ့ထားရဲ့ဘုရင့်နောက်ထားရမယ်ဆိုတာဝေဘာညာဒိဋ္ဌိဝိသုဒ္ဓိချိုးမှုဘုရင့်ရှေ့ထားရမယ်ပါပါပါဒီကမှာဖြစ်ပေရှင်မှုကိုနောက်ထားရမယ်ဆိုတာဒကာရမတွေလေးစားဆိုတာမှတ်လိုက်ဘုရားပြဒါရင်ကဖြင့်ဖြစ်ပေရင်ရှိမလားပရိစ္ဆေငုပ်ကနားလည်အောင်အရင်လုပ်မလားဘာမှလည်းမဟုတ်ခုနကပုဂ္ဂိုလ်တပ်ပြောက်ပြောက်တော့တာပြောက်ဘူးလားမပြောက်ပါဘူးနော်ဒါဖြင့်အနိစ္စဒုက္ခဝိနည်းလုံးမလားဒုက္ခသမုပ္ပါဒ်ကိုရှင်းအောင်လုပ်မလားအဲဘာမှကြောင့်ဒါရှင်းလို့ရပါလို့မလဲဆိုတော့အိုးသူ့မပြည့်ရင်ဒိဋ္ဌိဝိသုဒ္ဓိပြုတ်ကုန်မရောက်ဘူးဘယ်လိုပဲပြည့်တဲ့ပြည့်တာလို့မြင်နေနေဥပါဒဏ်အပူပဲရင်းမြူလားဒါမှမဟုတ်တာဖြင့်ဒကာရမတို့အနိစ္စဒုက္ခအနတ္တကိုဒီကမောင်ဖြေမထားနိုင်ဘာလို့ဒိဋ္ဌိကဖြစ်မှုကိုသိပါဘူးသိကံဒိဋ္ဌိကဖြစ်ရှင်တဲ့ပရိစ္ဆေသမုပ္ပါဒ်ခန္ဓာကိုယ်ထဲမှာအခုပေါ်လာတယ်တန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 ်ဒီဒီကာလဩမျိုးလုံးမဟုတ်ကလေးဒီလိုကြီးပေါ်တာပါလားနားလည်းကလေးဒီလိုကြီးပေါ်တာပါလားပုဂ္ဂိုလ်တ attva ဆိုပေါ်တာမဟုတ်ဘူးဓမ္မတွေကတစ်ခုဓမ္မဖြစ်ပြီးတစ်ခုဓမ္မဖြစ်တာကဧကံမာနလို့မှတ်လိုက်ပါဘုရားရှင်းမလားအဲ့ဒီကငါဘုရားရှင်ကရမေကြီးရှိသူတရားရဖို့လေမဟုတ်ကမိုးရင်ဖြစ်ရှိရဲ့ဘုရားရှင်ရာဒီကရှင်ရာကျမ်းနာနေပြီဒိဋ္ဌိကလာမျိုးရပြတ်တော်တင်ဖြစ်သေးကြမ်းဖြစ်တော်ဘူးလားမရှိဘူးကြောဖြစ်စီကြောလားဖြစ်စီတလဲမရှိဘူးကြောလားမျိုးရတတိယကတော့ဘုရားတော်ကဒီလိုဒီလိုရတဲ့ပု္ပ္ပာကြောဖြင့်ဘုရားဖြေလို့မရှိပါဘူးလို့တတိယဒီလိုပြောလိုက်ပါတယ်ဒီတော်လည်းတတိယတော်ကိုယ်တိုင်ပဲနောက်ငါဒိဋ္ဌိကတမျိုးတစ်ပုံဒီဥစ္စာလာမျိုးမယ်ဆိုရင်ငါတော့ခက်တယ်မှာပဲလို့တတိယစိတ်ကြအောင်မြေဘုရားတော်ကြောင့်တတိယတော်ဖြေသေးပါဦးမှန်ပါလားဆိုတော့သူကြောင့်မရှင်းဘူးဘာလို့ဆုံးရဆံအမှုရာကိုယ်တိုင်မရှင်းတာသိကြသလားကောင်းပြီဒါပြန်ပြီရာကိုရှင်းအောင်ဒကာရမတို့အရေးကြီးတယ်ဆိုတော့ဆရာလက်ထက်ဘာကိုကဒကာရမတို့ဒိဋ္ဌိမကွာပဲဝိသုဒ္ဓိဆံမကွာပဲအထုတ်ကောင်းအောင်ဖြစ်နေတာဒီတနည်းကဥက္ကမောင်းနဲ့နာပြီးခန္ဓာလည်းဒီသားလည်းရမကားလေဒီကံအခုအမှုရာရောဘယ်နဲ့ကံဒီတန်းပြနေရတယ်ဆိုတော့ခင်ဗျားတို့အပြစ်ရှာကြဒိဋ္ဌိနဲ့ဝိသုဒ္ဓိမတုတ်ခဲနဲ့ဖြစ်ပြအနိစ္စတွေကြီးလုံးတယ်လို့ဒါကြောင့်ရှိပါလို့ရောင်းဒီကရာနိစ္စဒုက္ခအနတ္တစိတ်နေတဲ့ပုဂ္ဂိုလ်များတော့ဥပအောင်ဘယ်လိုစဉ်းစားမလဲဘယ်လိုမှစဉ်းစားနဲ့မစင်းကံရအပြည့်လည်းမတင်ရတော့နော်သူကဘာမှမဟုတ်ဘူးပြောရင်ရှိတော့တယ်သဘောပါလားဘာမှမဟုတ်ဘူးဆိုတော့ဒီကရရောက်ကြတယ်အဲအလကားနေတာတော့သာလို့ရှိရင်တော့ဘယ်နှကကျောင်းထဲမှာသူတို့စင်ဟုတ်ပြောတယ်ပြောရမှာပေါ့နော်သ
ပါကောင်ကစက်ကလေးကိုဆံကနေပြီးပုတ်တဲ့အခါမြတ်တင်လေးပါတော့ကုလိုရတယ်ရတော့မရဘူးဗျာမြတ်တင်ပါတော့ကုတော်ရတာပေါ့လေမကလေးပါရတော့ကုတော်ဖြစ်ပါတယ်တဲ့ဒီလိုတော့သမာဓိရှိကုတော်ဖြစ်ကြတာမရပါဘူးဘောပါပါပါသမာဓိရှိကုတော်ဖြစ်ကြတော့ပရိစ္ဆေသမုပ္ပါးနားလဲမှသာတယ်ဒါကဓမ္မတွေခံပါဘူးနားလဲတဲ့ပရိစ္ဆေသမုပ္ပါးနားမလဲပါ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 ဒီဓမ္မတွေပရမဘုရားကျင့်ပြီးသေးလိုက်တဲ့စိတ်ကလေးကဝိညာဉ်နဲ့ခန္ဓာပေါ်လာ။ဟုတ်ပါရဲ့။နောက်ဝိညာဉ်နဲ့ခန္ဓာပေါ်လာတော့အော်ဒါလည်းစိတ်တက်တယ်လို့မဆိုနိုင်ဘူးလား။ဟုတ်ပါရဲ့။သင်္ခေတ်သွားတဲ့အခါကျတော့ခြင်းနဲ့တဏှာလုံးပေါ်ဘူးလား။ဟုတ်ပါရဲ့။ဒီနေ့အတွက်ပဲဆိုတော့တဏှာအတွက်ပဲဆိုတော့သမျိုးပေါ်ဗျာ။ဟုတ်ပါရဲ့။အင်းဓမ္မပဲမန္တမတွေကြီးမပေါ်ဘူးလား။ဟုတ်ပါရဲ့။အင်းဒါကြောင့်ဥပါဒံတဏှာစိတ်ကိုဥပါဒံမလာဘူးလား။ဟုတ်ပါရဲ့။ဒါလည်းဥပါဒံဓမ္မသမျိုးပဲ။တဏ္ဍမလည်းမလာဘူးလား။ဟုတ်ပါရဲ့။ဒါလည်းတဏ္ဍမသမျိုးပဲလို့မဆိုရဘူး။ဘာကြောတန်ကုန်နဲ့သုတိရမလားဘာပါဘူးပုဂ္ဂိုလ်ကတည်းကလာလို့လားသုတိရတယ်သုတိဓမ္မရလားသုတိမျိုးကလေးကမလားလားလာကြတယ်ပုဂ္ဂိုလ်ကတည်းကလားဘာတွေလာကြနော်ဓမ္မရလားတယ်ဆိုတော့ဓမ္မဓမ္မတို့တန်တာမာခန္ဓာငါးပါးကတန်းလာတာလေခန္ဓာဓမ္မတွေမလားဘူးလားခန္ဓာဓမ္မတွေလာတော့ပုဂ္ဂိုလ်တရားဒီကိုကျောင်းမင်းကတတရားတွေလို့ဘာဖြစ်ငါဖြစ်လာပေးရလားအဲ့ဒီမှာခင်ဗျားတို့ကြားတော့ခုဆရာဘုန်းကြီးကပြိဿနုကရေလေပြလိုက်တဲ့တွေ့အတော်လေးရှင်းပါလေဘောကြအဲ့ဒီလိုရှင်းပြီးမှဓမ္မငါတို့ဝိပဿနာရှိတဲ့အလုပ်ကိုခင်ဗျားပြောပြောလိုက်လို့ရှင်းရှိတာရှိတော့တဲ့ဒိဋ္ဌိဝိသုကိစ္စကိုကြွားပြီးသားရှင်းနေတဲ့အတွက်ချက်ချင်းမဆိုင်ဘောကြကဲယနေ့ကချိန်မြောက်မြတ်ရှင်မှာစကြ